Baby on Zambi ain't it Bogori Bonnet Dudrele Sivaji when it do the Sivaji Wimia Paiwa on Zambi the Chinkama Quavi ate that near the lover, no? Deviate that head of Eddie Bogo, Barmaid or Matimao, no? Eddie Bonza and they made, no? Sivaji when it do that. Bogoriha, Bello Bogorello Mido, with that Gaiga, Zediga Orie, Gaiga Oriagale, Massive. Gaiga Orias Raga, tiny rally bigger gin of Mianebo. Zediga Oriaga, Massive, tiny or Tama, Sidiga, Hosinza, Disinza. Belusiga below ya omen and do yet, Belugo below Bia omen and do yet, Hundamala. Bego Badoziaga, she there. Beda draga bablo bia ome beda mi draga balo bia ome be mi draga balo bia ome sandi je honda mala janji sei gu nide bogori no tacho dikuma yiri jaro baare le pyan ma phit me phit yare ma pyan yin ma phit bu ayai kha ma jaw lo la usin kha ro nene me ji ba honda mala ari lo bo ayai kha ma jaw nide sei tha phit ho sin sa di sin sa nide bogori ya da sritika wariya mashi bu Dilo Gaiga Waria, Sedika Waria, Maside Bavana Longan Gwen, Bini Bido, don't so that Satan Sini, the Bogorigoro, we got Shaware. No? Taja the Gaidi, Maidi, dear, I told you so, you know, Beni, Pianyamelo, a posa de Bogo, Bamala, Mabawa, Hodamala. Beni, Biamelo, Bioni de Bogo, Anango, Gayamala, Magayaula. Magane, any bogo neck that Sedika, Gaiga Sedika, Waria, Sun Lotara, the bogo and Andole and Bafile, Igua, Nale Lachin Lame. Oh, Chilalim, no? Taja, with that Gaiga Sedika, Waria, Sun Lotara, Gaiga Waria, Sedika, Waria, Shija Gondo. Goodida Bogali, being time I need Pavana Longan Gwen, Doso, Seda, Shida, Bogo Dogo. But it wasn't that a big young gin needed Bogoya than that night level. Waria Dambos and go Waria Dambos and the other opposite people you let up be Nabingo to show up, no? Okay, not the jet. But Nabingo show up as a very Bogo if he was sick. I am there. Arada Waria be that the Bogli they want that be Waria Dambos and go opposite. Arada Waria. Abi and Josa Ato Swellona Waria Shija Gondo. He daddy gone at the Manga Gweb and Niban Beto Selota Ato Sita Shija Gondo. Pogali Durogon Togo, they went that be me was Sika, you need a Bogoya than night level. Waria Damos and go Waria Damos and the other obesity people you lie. Me was Sika, Bogo, Arada Waria. A bit and then Josa Ato the Zwellona Waria see the Bogole fit. A bit and then Josa Ato Bido Duga. Yara Yakli got you mess with a Satan and Labi Josa Ato the Bungamio Mahofu. To say that go Gilato Barre, but he that day go near at the Manga Guapa and Nibando Selota, those Satan Shija Gono Macamula the guy. Go near at the Nenema Manga Guapum, Dingamu, Abiandolo, Yachi Yablazing at the Kame. Oh, this is time you. No? Digambalo Longa Yajela Yablazi, go near at the Nagamu Lolo, Mashivu. Neighbor Bego Vesiga, Amir and Silu Tarese, Shinire, Duragon Saraga. The Yabana Gamadan Sivian Akama. Neighbor Bedo, Dazu be Sigo, Amir and Silu Tire. Neighbor Bego Dazu be Silu Tara, neighbor go slam your beginning, Medilo Biolo Dralo Miro, Hobabu, Pasolale. Neighbor go Doya Lanjom Pit, Megan Sheba, Lanjom Bogo, Chomio, Shonia, Medilo Solura. The Nia neighbor Young John Dia Dego, Nalonduniam. Parisile, the Mata Shide, the Mata Bay. We bought an Ashide, we bought an Abbay. Did the Mata, we bought an Asode. Bavana Longan Gwenny got Nivan Doya Lanjom Pit. To Lanjong go Pyongyang show Desraga, the Mata Bain Pig, the Mata go Pyongyang, Josa Ato near there. We bought an Aban Yoni, we bought an Bavana Longan Gwenny go Pyongyang, Josa Atua. Pyongyang Josa Ato Desra. Mimi got the Mata Bain machine, the Mata Bavana Iona Sigo, Amiran Silut Hayam. We bought an Aban Yoni, we bought an Bavana Ion Sigo, Amiran Silut Hayam. We bought an Bavana Ioniga, Yudiashi, and Nandiashi.
အကြောင်းတရားရှိတယ်အကျိုးတရားရှိတယ်ထိုအကြောင်းတရားနဲ့တကွာသောယုံနာတို့၏အနိစ္စအချင်းအဒုက္ခအချင်းအနတ္တအချင်းအရိယဒါဝိပဿနာဉာဏ်ရဲ့အရှုကအာယုန်နေဖြစ်တယ်ထိုဝိပဿနာဉာဏ်၏အရှုကအာယုန်ဖြစ်တဲ့ဘာဝနာလုပ်ငန်းဤအာယုန်တို့အပေါ်၌မိမိရဲ့စိတ်ကိုအမြဲတမ်းစေလွတ်ထားရမယ်တဲ့နော်အဲ့ဒီလိုစေလွတ်ထားခြင်းသည်နိဗ္ဗာန်ဘက်သို့စိတ်ကိုတာဆူပြီးစေလွတ်ထားသည်မြည်တယ်နိဗ္ဗာန်သွားရာကမ္မထအာယုန်၌စိတ်ကိုစေလွတ်ခြင်းကိုနိဗ္ဗာန်ဘက်ကိုစိတ်စေလွတ်နေတယ်လို့ပြောတာကဲအဲ့ဒီလိုကိုယ်နဲ့အသက်မငတ်ွယ်ဖဲနိဗ္ဗာန်သို့စေလွတ်ထားတဲ့စိတ်ရှိနေတဲ့သူတော်ကောင်းတွေကိုပေါင်းသိမှီဝဲပြရမယ်နောက်တနည်းကတော့နိဗ္ဗာန်ကိုမြင်ပြီးတဲ့သူတော်ကောင်းတွေရှိခြင်းရှိမယ်အဲဒီလိုနိဗ္ဗာန်ကိုမြင်ပြီးတဲ့သူတော်ကောင်းတွေအဖို့ကတော့နိဗ္ဗာန်ကိုစိတ်ဆေးလွတ်ထားရင်ထားလို့ရနေပြီအဲဒီနိဗ္ဗာန်ကိုမြင်ပြီးလို့နိဗ္ဗာန်ဘက်ကိုဖလားသမဘဝင်စားခြင်းဖြင့်စိတ်ကိုဆေးလွတ်ထားနိုင်တဲ့သူတော်ကောင်းတွေရှိခဲ့ရင်လည်းထိုသူတော်ကောင်းမျိုးကိုမိဝဲစိတ်ကပေးရမယ်နော်ဒါကြောင့်အာရဒဝရိယေအပြင်းအထန်ကြိုးစားအထုတ်အပ်တဲ့ဇွဲလုံလာဝရိယရှိကြအကုန်သောဗဟိတတေကိုနှင့်အတ္တမငတ်ွယ်ပဲနိဗ္ဗာန်ပဲသို့စေလွတ်ထားသောစိတ်ရှိကြအကုန်သောပုဂ္ဂလေအရိယာပုဂ္ဂလေသူတော်ကောင်းတို့ကိုသေဝေတတာပြီးမိဝဲစိက၍နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲဝရိယတံဘောဇင်ကောဝရိယတံဘောဇင်တရားတွေဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏ဒါ10ခုမြောက်ပဲနော်နောက်တစ်ခု7ခုမြောက်ကြတော့ဗာလဲဌာနနိတိဇာတိသူဝိရိယပါဒနာဌာနိနာပောနာပဗရာစိတ္တသာပိဥပ္ပဇ္ဇတိဌာနနိတိဇာတိသူရခြင်းထိုင်ခြင်းအိတ်ခြင်းသွားခြင်းဆိုတဲ့ထိုတို့အရိယာဘုဒ္ဓ၌ဝိရိယပါဒနာထံဝိရိယကိုဖြစ်စေခြင်းအကျိုးငှာနိနာပောနာပဗရာစိတ္တသာပိညုတ်ကိုင်းဆိုင်သောစိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌လည်းပဲဝရိယတံဘောဇင်ကောဝရိယတံဘောဇင်တရားတရားဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏သွားရင်လည်းအပြည့်ထံကြိုးစားအထုတ်တဲ့လုံလဝရိယရရင်လည်းအပြည့်ထံကြိုးစားအထုတ်တဲ့ဝရိယထိုင်ရင်လည်းအပြည့်ထံကြိုးစားအထုတ်တဲ့ဝရိယအိပ်ရင်လည်းအပြည့်ထံကြိုးစားအထုတ်တဲ့လုံလဝရိယငါဖြစ်အောင်ကြိုးစားမယ်ဒီဝရိယရှိရမယ်ဝရိယဖြစ်အောင်ကိုငါကြိုးစားမယ်ဆိုတဲ့ဒီစိတ်ဓာတ်ကိုအမြဲတမ်းမောင်းတင်ထားတယ်ဝရိယဖြစ်ရဲ့အတွက်ညှို့ကိုင်းဆိုင်နေတဲ့စိတ်ဓာတ်အမြဲတမ်းရှိတယ်အဲ့ဒီလိုဝရိယဖြစ်ပေါ်လာရဲ့အတွက်ညှို့ကိုင်းဆိုင်နေတဲ့စိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှလည်းပဲဒီဝရိယတန်ဖိုးစဉ်တရားဖြစ်ပေါ်လာတယ်ဝရိယဖြစ်ပေါ်ရဲ့အတွက်ညှို့ကိုင်းဆိုင်နေတဲ့စိတ်ဓာတ်ဆိုတာကဘယ်လိုစိတ်ဓာတ်လဲမိမိရှုပွားသုံးသပ်နေတဲ့ဘာဝနာအာယုံရှိမယ်ခုဓာလိဘသမကဓာလိဘပေါ့နော်အာနာပါနာသမဆိုရင်လည်းအာနာပါနာပေါ့ဒါသမထပိုင်းဝိပဿနာပိုင်းဆိုရင်လည်းဝိပဿနာဉာဏ်အရှုကအာယုဖြစ်တဲ့ယုံနာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းဟာတွေပဲနော်အဲ့ဒီအာယုပေါ်၌မိမိရဲ့စိတ်ကဘေးကိုချော်ချမသွားအောင်ကြိုးစားနေတဲ့စွမ်းအားလေးပဲမိမိကဓာလိဘရှုရင်ဓာလိဘအာယုရဲ့ပြင်ဘက်ကိုစိတ်ချော်ချမသွားအောင်အာနာပါနရှုနေရင်လည်းအာနာပါနအာယုကနေပြီးတော့ဘေးအာယုအမျိုးမျိုးဘက်သို့မိမိရဲ့ဘာဝနာစိတ်ကချော်ချပြီးမသွားအောင်ကြိုးစားနေတဲ့စွမ်းအားနောက်တနည်းကတော့ဓာလိဘရှုရင်ဓာလိဘကိုထွင်းဖောက်သိအောင်ကြိုးစားနေတဲ့စွမ်းအားအာနာပါနရှုရင်အာနာပါနရဲ့သဘာဝမှန်တွေကိုဘုရားရှင်ညွှန်ကြားသည့်အတိုင်း16မျိုးသောအချင်းအပြည့်စုံသည့်တိုင်အောင်ကြိုးစားနေတဲ့စွမ်းအားအဲဒီလိုစွမ်းအားမျိုးကိုဝရိယဖြစ်အောင်ကြိုးစားနေတယ်လို့ခေါ်တာနော်ဒါကြောင့်ဒီဝရိယဖြစ်ပေါ်ရေးအတွက်ဝရိယတန်ဖိုးစဉ်တရားမိမိမှာထင်ရှားဖြစ်ပေါ်လာနိုင်ရဲ့အတွက်ညှို့ကိုင်းဆိုင်နေတဲ့စိတ်ဓာတ်တော့အမြဲတမ်းရှိရငါတော့ကြိုးစားမှဖြစ်မယ်ငါတော့ကြိုးစားမှဖြစ်မယ်ငါတော့ကြိုးစားမှဖြစ်မယ်ဆိုတဲ့ဒီစိတ်ဓာတ်အမြဲတမ်းရှိရနော်နည်းနည်းလေးလည်းကွာပြန်မလှပါနဲ့နောက်တစ်ထိုင်ကြမှာကြိုးစားတာပေါ့နောက်တစ်ထိုင်ကနေနောက်တစ်ထိုင်ရွှေ့လိုက်ကနေနောက်တော့ဘာဖြစ်လာလဲနည်းနည်းတော့ပြန်အောင်မနဲ့တူပါတယ်လေ7နှစ်လောက်အချိန်ဒီချိန်လောက်ဆိုရင်တော့တစ်ခေါက်လောက်ပြန်လာပါအောင်မယ်ဟောတဖြည်းဖြည်းလျှော့ချလိုက်နော်လျှော့တဲ့လျှော့လိုက်တော့နောက်ဆုံး7နှစ်မရောက်ခင်မတော်တဆကိုကဘောရဘပြောင်းသွားခဲ့ရင်ဘယ်နဲ့နေဟမ်ကိုယ့်အတွက်တည်းအရှုံးကြီးရှုံးသွားတယ်အရှုံးကြီးရှုံးသွားတဲ့ပုဂ္ဂိုလ်တွေထဲမှာကြည့်ပေါ့ကြိုးစားအထုတ်တဲ့လုံလဝရိယစွမ်းအားတွေအပြည့်အဝရှိပါလျက်နဲ့အရှုံးကြီးရှုံးသွားတာကြည့်ပေါ့နံပါတ်1ဒေဝိလယသိနံပါတ်2အာလာရယသိဥဒကယသိတို့ကြည့်နော်ဘုရားရှင်နဲ့တေလွဲလေးလွဲသွားကြရတယ်ဒေဝိလယသိကြီးဆိုရင်တော့နှစ်ပေါင်း30ဝန်းကျင်လောက်လွဲမလားမပြောတတ်ဘူးနော်
အာလာရယသိနဲ့ဥဒကယသိဆိုရင်တော့ရပ်ပိုင်းလောက်ကလေးပဲရပ်ပိုင်းလောက်ကလေးပဲနော်ရပ်ပိုင်းလောက်ကလေးဘုရားရှင်နဲ့တည်လွဲလွဲသွားတာမဉ္ဇဉ်ဘုံညာနိဗ္ဗာန်ရနိုင်တဲ့မျိုးစေ့ကောင်းတွေသူတို့မှမရှိလို့လားဆိုတော့ရှိပြီးသားပဲမေဖို့နိဗ္ဗာန်ရာကြောင့်ဖြစ်တဲ့ပရတောဂောတာခေါ်တဲ့သူတို့ဘာဓမ္မသစ္စာလေးပါးနဲ့စက်တဲ့တရားစကားနာကြားရနိုင်တဲ့အခွင့်အလမ်းလေးဆုံးသွားတာပဲအဲ့ဒီအခွင့်အလမ်းလေးရပ်ပိုင်းနဲ့ကပ်ပြီးလွဲလိုက်တဲ့အတွက်ထိုပုဂ္ဂိုလ်တွေဒီနေ့အထိမဉ္ဇဉ်ဘုံညာနိဗ္ဗာန်ရကြသလားမရဘူးနောက်ဘယ်တော့အခါရမယ်ဆိုတာလည်းအတိအကျမပြောနိုင်ဘူးဟိုဘက်ကဒေဝိလယသိတို့ဆိုရင်တော့နှစ်ပေါင်း8000ကဘာပေါင်း8400လောက်ဒီနေဝတိညာနဲ့တရားနာဘုံမှာရှိနေအောင်ပါနော်အာလာရယသိကြီးလည်းပုံစံတူပဲနဲ့တူပါတယ်နော်ဥဒကယသိကတော့တပုံနေတယ်နော်ထပ်ပါတော့ကဘာပေါင်းကို8400လောက်အတွင်းမှာနောက်ထပ်ပေါ့နော်ဒီကဘာကနေပြည့်စည်ပြီးတဲ့အခါနောက်တာကဘာပေါင်း7400အတွင်ဘုရားဘယ်နှစုပွင့်မယ်ဆိုတာဇာပိကျမ်းကမှာအတိအကျသတ်မှတ်ချက်မရှိဘူးနောက်ထပ်ဘယ်လောက်လွဲအောင်မယ်ဆိုတာမပြောနိုင်ဘူးနော်ဒါကြောင့်လေဒီတော်ဘုရားကြီးကတော့နောက်ဘုရားမှဆိုတဲ့ပုဂ္ဂိုလ်တွေကိုဘာပြောလဲဘုရားမဆုံးနောက်မဆုံးဖြစ်နေလိမ့်မယ်ဟုတ်တယ်မလားနောက်ဘုရားတခါလာလဲနောက်ဘုရားရွှေ့တယ်တခါလာလဲနောက်ဘုရားရွှေ့ဒီဘုရားသာသနာမရခဲ့ရင်နောက်ဘုရားပေါ့ဒီဘုရားသာသနာမရခဲ့ရင်လည်းနောက်ဘုရားပေါ့ဆိုရွှေ့လိုက်တာဘုရားလည်းမဆုံးတော့ဘူးနောက်လည်းမဆုံးတော့ဘူးဒီဘုရားသာသနာမှာတွေ့တော့ရနိုင်တဲ့အခွင့်ထူးကြီးတွေတချို့ဆိုရင်ဉာဏ်ထက်ခဲ့မယ်ဆိုရင်2လ3လအတွင်းမိမိတို့လိုလားတောင့်တနေတဲ့ဝိပဿနာဉာဏ်နဲ့ရင့်ကျက်တဲ့အဆင့်အထိရောက်ကောင်းရောက်နိုင်ပါတယ်တချို့လည်း3-4လလောက်ကြိုးစားခဲ့ရကောင်းရနိုင်ပါတယ်ဘာမှဆွေမတော်မျိုးမတော်တဲ့သူများသားသမီးကိုတောင်မှတသက်လုံးကြောင်းကြိမ်မဖြုတ်ဖက်နဲ့လှုပ်ကျွေးနိုင်တဲ့စွမ်းအားရှိပြီးတော့နော်မိမိရဲ့အတွက်ဒါကြမှာ2လ3လ4 5လလောက်ကလေးအချိန်ကုန်ခံရတာကိုအလွန်ပင်ပန်းနေကြတယ်ဝမ်းနေဖို့မကောင်းဘူးလားသိကောင်းတယ်ဒါဘာကြောင့်လဲလို့မေးလိုက်တော့ဝရိယတန်ဖို့စဉ်တရားတွေထင်ရှားမရှိလို့ပဲနော်ဒါကြောင့်အဲ့ဒီလိုအကြောင်းတရား7ခုပေါ့ဝရိယတန်ဖို့စဉ်တရားဖြစ်ကြောင်းတရားနော်ပြန်ပြီးတော့နည်းနည်းလေးပေါင်းပြောလိုက်ကြအောင်နံပါတ်1ဝရိယတန်ဖို့စဉ်တရားဖြစ်ကြောင်းကဘာလဲအပါယဘယပိစ္ဆဝက္ခဏတာအပေပိကိုဆင်ញင်ခြင်းနံပါတ်2ကအာနိတန္တဓတ္တဝိတာဝရိယတန်ဖို့စဉ်တရားဤအကျိုးအာနိသင်ကိုရှုမြော်ခြင်းနံပါတ်3ကဂမနဝိတိပိစ္ဆဝက္ခဏတာဘုရားပိစိကဗုဒ္ဓအရိယာတော်ကောင်းတို့သွားရလမ်းကြောင်းကိုဆင်ញင်ခြင်းနော်နံပါတ်4ကပိန္ဒပါဒပသယနာတာဆွမ်းကိုတုံးလက်တဖန်ပြန်ပြီးတော့ပူဇော်ခြင်းနံပါတ်5ကဒါယိဇမဟတ္တပစ္ဆဝက္ခဏတာမိမိအမွေခံရမဲ့သူတော်ကောင်းဥစ္စာတွေရဲ့ကြီးကျယ်မြင့်မြတ်မှုကိုဆင်ញင်ခြင်းနံပါတ်6ကသတ္တုမဟတ္တပစ္ဆဝက္ခဏတာဆရာဖြစ်တော်မူတဲ့မိမိဘုရားရှင်ဤကြီးကျယ်မြင့်မြတ်မှုကိုဆင်ញင်ခြင်းနောက်နံပါတ်9ဇာတိမဟတ္တပစ္ဆဝက္ခဏတာမိမိဤအမျိုးဇမြင့်မြတ်မှုကိုဆင်ញင်ခြင်းသာဂီနွယ်ဘွားပေါ့နော်သာဂီဝင်ဖယားသားတော်ဖြစ်မှုပေါ့နောက်နံပါတ်8သဗ္ဗမဇာတိမဟတ္တပစ္ဆဝက္ခဏတာအရှင်သာရိပုတ္တရာအရှင်မမောကလံအတိတိမဟာသဝကအစရှိတဲ့တည်င်းသုံးပေါ်တို့ရဲ့ကြီးကျယ်မြင့်မြတ်မှုကိုဆင်ញင်ခြင်းနော်နံပါတ်9ကကုသီတပုဂ္ဂလပရိဝဇနတာဘာဝနာလုပ်ငန်းခွင်နဲ့ပြည့်ရည်နေတဲ့ဆုံးနေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေကိုရှောင်ကျဉ်ခြင်းနံပါတ်10ကအာရဒဝရိယပုဂ္ဂလသေဝနာတာအပြည့်အထံကျိုးစားအထုတ်တဲ့နိဗ္ဗာန်ကိုဆေလွတ်ထားတဲ့စိတ်ဓာတ်ရှိတဲ့သူတော်ကောင်းတွေကိုမှီဝဲစိတ်ကခြင်းနံပါတ်7ကတထတိမုဒ္ဒတာဝရိယတန်ဖို့စဉ်ဖြစ်ပေါ်ရေးအတွက်အရိယဘုတ်၄ပါးလုံးနဲ့ညှို့ကိုင်းဆိုင်နေတဲ့စိတ်ဓာတ်ရှိခြင်းပေါင်းလိုက်တော့ဝရိယတန်ဖို့စဉ်ဖြစ်ပေါ်လာဖို့ရန်အကြောင်းတရားဘယ်နှချက်ရှိလဲ7ချက်အဲ့ဒီ7ချက်ကိုဘုရားရှင်ကဘာပြောနေလဲယထာဇအနုပ္ပန္နတဝရိယတံဘောဇင်ကတဥပ္ပါဒဟောတိတင်္စပဇာနာတိယထာဇအကျင့်အကြောင်းကြောင့်လည်းပဲအနုပ္ပန္နတဝရိယတံဘောဇင်ကတမဖြစ်ပေါ်လာသေးတဲ့ဝရိယတံဘောဇင်တရား၏ဥပ္ပါဒဖြစ်ပေါ်ခြင်းသည်ဟောတိဖြစ်၏တင်္စထိုအကြောင်းတရားကိုလည်းပဲပဇာနာတိကွယ်ကွယ်ပြပြသိ၏
မဖြစ်ပေါ်လာသေးတဲ့ဝရိယတန်ဖိုးစဉ်တရားတွေဖြစ်ပေါ်စေတတ်တဲ့စွမ်းအားရှိနေတဲ့အကြောင်းတရားတွေကိုလည်းဟုတ်တိုင်းမှဆိုသိရမယ်လို့ဒီလိုဘုရားဟောထားတယ်။အဲဒီဘုရားရှင်ရဲ့ဟောကြားချက်အရာပြန်ပြီးဆန်းစစ်ကြည့်လိုက်တော့ဒီဘုဇင်9ပါးပွားများအထုတ်တဲ့လုပ်ငန်းခွင်ဒီအဆင့်ကတိတ်ပြီးတော့မြင့်သွားပြီနော်။ကဲဝရိယတန်ဖိုးစဉ်ဖြစ်ကြောင်းတရားတွေသိပြီးတဲ့အခါဘာလုပ်မလဲယထာဇဥပ္ပန္နတဝရိယတမောဇင်္ဂတဘာဝနာယပါရိပုရိဟောတိတင်္စပဇာနာတိယထာဇအကျဉ်အကြောင်းကြောင့်လည်းပဲဥပ္ပန္နတဝရိယတမောဇင်္ဂတဖြစ်ပေါ်လာပြီးတဲ့ဝရိယတမောဇင်တရားဤဘာဝနာယပါရိပုရိဘာဝနာညာဤပြည့်စုံလုံလောက်ခြင်းသည်ဟောတိဖြစ်၏တင်္စထိုအကြောင်းတရားကိုလည်းပဲပဇာနာတိကွယ်ကွယ်ပြပြသိ၏ဝရိယတန်ဖိုးစဉ်တွေဖြစ်ပေါ်လာပြီဖြစ်ပေါ်လာပြီးတဲ့ဝရိယတန်ဖိုးစဉ်တွေဘယ်လိုအကြောင်းတရားတွေကြောင့်ဘာဝနာဉာဏ်တွေပြည့်စုံသွားမလဲပြည့်စုံဖို့ရအကြောင်းတွေကိုလည်းဟုတ်တိုင်းမှဆိုတာသိရမယ်အဲ့ဒီအကြောင်းတရားကဘာလဲလို့မေးတော့အထက်ကရာဆရာတော်ကဧဝံဥပ္ပန္နတပဏတ္တအရတ္တမက္ခိဏဘာဝနာပါရိပုရိဟောတိတိပဇာနာတိဧဝံဥပ္ပန္နတဥပ္ပန္နတပဏတ္တထိုကဲ့သို့ဖြစ်ပေါ်လာသောဝရိယတံဘောဇဉ်တရားဤအရဟတမေကိနအရဟတမေဉာဏ်ကြောင့်ဘာဝနာပါရိပုရိဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းသည်ဟောတိဖြစ်ပေ၏ဣတိဤသို့ပဇာနာတိသိ၏အရဟတမေကြောင့်ဘာဝနာပြည့်စုံသွားမယ်ဆိုတာကိုလည်းသိရမယ်ဒီတော့ဦးဇင်းတို့သာသနာတော်ကလွှဲရင်ပေါ့နော်ဘုရားရှင်လည်းပြိဋိဘံသံဃာနိဆက်ဆက်သုဘတ္တပရပိုက်လို့ခေါ်ဆိုအပ်တဲ့နောက်ဆုံးသုဘတ္တယဟန်မေးမြန်းလျှောက်ထားချက်ကိုဖြေဆိုတဲ့အခါမှာဒီသာသနာတော်တွင်မှသာလေသောတာပန်တဂရကအနာဂံယဟန္တာဆိုတဲ့ပုဂ္ဂိုလ်၄မျိုးရှိပါတယ်တခြားသာသနာတွေမှာမရှိဘူးလို့ဒီလိုအတိအကျဟောထားတယ်ဟောထားလိုက်တဲ့အချိန်ကကြတော့မိမိတို့ရဲ့သာသနာတော်မှာကျင့်ရမယ်အမြင့်မြတ်ဆုံးပုဂ္ဂိုလ်တွေဘယ်နှဦးရှိတယ်ဆိုတာတော့သိထားဖို့လိုတယ်ဒီတော့သောတာပတိမဉ္ဇဉ်တော့ရပြီဘုံဉဏ်ရပြီရှစ်တဆင့်တက်ပြီးငါဘာလို့အောင်မယ်ဆိုတဲ့လုပ်ငန်းခွင်မသိရင်ထိုးသူတော်ကောင်းသည်ရှစ်တဆင့်တက်ပြီးသူတော်ကောင်းတဆင့်ထပ်ပြီးမြင့်အောင်မြင့်လို့ရပါမလားမရနိုင်ဘူးတဆင့်တစ်ဆင့်မြင့်အောင်ကဘာပြီးရင်ဘာလို့ရမယ်ဆိုတဲ့လုပ်ငန်းခွင်သိဖို့လိုတယ်ထိုလုပ်ငန်းခွင်ကြောင့်ရမဲ့နောက်ဆုံးဘာဝနာဉာဏ်ရဲ့ပြည့်ဝမှုဆိုတာကိုလည်းသိထားဖို့လိုနေတယ်ဒါကြောင့်အရဟတမေရမှာဘာဝနာဆိုတာကပြည့်စုံမှာအရဟတမေမရသေးသည်မြကလပ်ပါလုံးဘာဝနာသည်ပြည့်စုံတယ်လို့မပြောနိုင်ဘူးကိစ္စပြီးတယ်လို့လည်းမပြောနိုင်ဘူးသာသနာတော်မှာကိစ္စပြီးပြီဆိုတာကအရဟတဖို့ဆိုင်မှသာကိစ္စပြီးတယ်နော်ခိနာဇာတိဝတိတံဗြဟ္မစရိယကတံကရဏီယနာပရံအိဋ္ဌတာယတိပဇာနာတိဟောအနတ္တလက္ခဏာသုတ်တံစတဲ့ထိုသုတ်တံဒီမှာယဟန္တာဖြစ်ပြီးတဲ့အခါမှာလာတဲ့စကားလေးပဲခိနာဇာတိဇာတိပရိသန္တိတိနိယခြင်းသည်ကခိနာကုဆုံးပြုံးခဲ့လေပြီဝတိတံဗြဟ္မစရိယသာသနာတော်၌ကျင့်တတ်တဲ့မေတ္တိဟုသောမြတ်သောအကျင့်ကိုဝတိတံကျင့်သုံး၍ပြုခဲ့လေပြီကရဏီယသာသနာတော်၌ပြုတင်ပြုတတ်တဲ့လုပ်ငန်းကိစ္စရကိုကတံပြုလုပ်၍ပြုခဲ့လေပြီသာသနာတော်မှာပြုတင်တဲ့လုပ်ငန်းကိစ္စဆိုတာကတော့ဒီမဲ့ကိစ္စဖို့ကိစ္စပဲအဲ့ဒီလုပ်ငန်းကိစ္စတွေငါပြုလုပ်ပြီးပြီဆိုတာဘယ်ခါမှလဲယဟန္တာဖြစ်မှာအဲ့တော့ကိစ္စပြီးတယ်ဆိုတာကယဟန္တာဖြစ်မှာဒါကိစ္စပြီးတာဖြစ်ချင်းကြောင့်ယဟန္တာဖြစ်မှာတနည်းအားဖြင့်အရဟတမေစိုက်တဲ့အချိန်ခါကျမှဘာဝနာတွေဟာအလုံးပြည့်စုံသွားတယ်အရဟတမေကိုမစိုက်သိရင်ဘာဝနာလုပ်ငန်းခွင်ဒီပြည့်စုံတယ်လို့မပြောနိုင်သေးဘူးနော်ဒါကြောင့်အဲ့ဒီအရဟတမေဆိုတဲ့အကြောင်းတရားအထိဟုတ်တိုင်းမှဆိုကိုယ်ပြသိပါလို့ဒီလိုဘုရားရှင်ကဟောတယ်ဒီတော့နံပါတ်1ဝရိယတန်ဖိုးစဉ်မိမိရဲ့ကိုယ်ရင်းဣဇဒတဏ္ဍာမှာထင်ရှားရှိတယ်လို့သိရမယ်နံပါတ်2မရှိရင်လည်းမရှိဘူးလို့သိရမယ်နံပါတ်3ဝရိယတန်ဖိုးစဉ်ဖြည့်ကြောင်းတရားတွေဟုတ်တိုင်းမှဆိုသိရမယ်နံပါတ်4ဝရိယတန်ဖိုးစဉ်ဖြစ်ပေါ်လာပြီးတဲ့ဝရိယတန်ဖိုးစဉ်ရဲ့ဘယ်အကြောင်းတရားကြောင့်ဘာဝနာတွေပြည့်စုံသွားမလဲအဲ့ပြည့်စုံတဲ့အကြောင်းတရားတွေလည်းဟုတ်တိုင်းမှဆိုသိရမယ်ဒီလေးချက်ဘုရားဟောတယ်ဒီတော့ဝရိယရှိရင်ရှိတယ်လို့သိရမယ်မရှိရင်မရှိဘူးလို့သိရမယ်ဆိုတဲ့ဒီအပိုင်းမှာဝရိယဆိုတာကခုနကပြောကြတဲ့အတိုင်းမဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပယ်နိုင်အောင်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေတိုးပေါ်အောင်
ဖြစ်ပေါ်ပြီးတဲ့မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေတိုးပေါ်အောင်ကြိုးစားမှုဖြစ်တော့ဒီလိုကြိုးစားနေတဲ့ဆိုတာကဘယ်လိုကြိုးစားတယ်လဲလို့မေးတော့တတိပဋ္ဌာန်၄ပါးကျင့်စဉ်ကိုကျင့်ရတာပဲဒါအတုံးချုပ်ပြောလိုက်တာနော်တတိပဋ္ဌာန်၄ပါးဆိုတဲ့ကျင့်စဉ်ကိုကျင့်တဲ့အခါမှာကာယဝေဒနာစိတ်ဓာတ်ဓမ္မအမိယနေတဲ့ဒီယုတ်တရားနံတရားတွေကိုနံပါတ်1သိအောင်ကြိုးစားရတယ်အစ္ဆဒဗိဒနံပါတ်2ဒီယုတ်နံတို့ရဲ့အကြောင်းတရားအကျိုးတရားတွေကိုစနစ်တကျသိအောင်ရှုရတယ်နံပါတ်3အကြောင်းတရားတွေကဒီယုတ်နံတို့ရဲ့အနိစ္စဒုက္ခအနတ္တအချက်တွေကိုကိုယ်ကိုယ်ဝင်ရှင်းရှင်းလင်းလင်းသိအောင်ကြိုးစားရတယ်အဲဒီလိုကြိုးစားအထုတ်ခြင်းဒီပြင်ခုနကမဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပယ်နိုင်အောင်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေတိုးပေါ်အောင်ကြိုးစားနေခြင်းဖြစ်တယ်အဲဒီလိုကြိုးစားအထုတ်နေတဲ့လုံလဝိရိယမျိုးငါမှရှိရလားလို့ကိုယ့်ဟာကိုယ်သိဖို့လိုတယ်မရှိဘူးဆိုရင်လည်းမရှိဘူးလို့သိဖို့လိုတယ်ရှိတယ်ဆိုရင်လည်းရှိတယ်လို့သိဖို့လိုတယ်ဆိုတော့ဒီလိုရှိရင်လည်းရှိတယ်မရှိရင်လည်းမရှိဘူးလို့သိတဲ့ဆိုတဲ့ဒီအချက်ဒီခုနကတတိပဋ္ဌာန်နဲ့ကျင်းပြီးဘယ်လိုမှမဖြစ်နိုင်တော့ဒီတတိပဋ္ဌာန်၄ပါးခါတနည်းအားဖြင့်ကာယဝေဒနာစိတ်ဓာတ်ဓမ္မအမြင်ရတဲ့ယုတ်တရားနံတရားအကြောင်းတရားအကျိုးတရားတွေကိုငါသည်အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုတဲ့ဉာဏ်နဲ့ရပါလားမရဘူးလားကွာကိုသိရမယ်ရပြီးပြီဆိုရင်လည်းသိရမယ်မရသေးဘူးဆိုလည်းရအောင်ကြိုးစားရမယ်ဒီလိုဆိုလိုတာနော်အဲဒီတော့ဒီဝိရိယသမောစဉ်လေးဖြည့်ရအတွက်ထင်ရှားရှိရင်ရှိတယ်မရှိရင်မရှိဘူးလို့သိရမယ်ဆိုတဲ့စကားလုံးဒီတတိပဋ္ဌာန်တရား၄ပါးကိုပွားနိုင်မပွားနိုင်အပေါ်မှာမူတည်နေတယ်နော်တတိပဋ္ဌာန်၄ပါးကိုပွားများအထောက်နိုင်တဲ့စွမ်းအားတွေရှိရင်တော့ငါမှဝိရိယသမောစဉ်တရားတွေရှိနေပြီလို့ဒီလိုဆိုရတယ်နော်အဲ့ဒီတတိပဋ္ဌာန်၄ပါးကိုပွားများအထောက်နေတဲ့ဒီလုပ်ငန်းခွင်မှာဝရိယရဲ့စွမ်းအင်တွေကလိုအပ်နေသည့်အတွက်ဝရိယဖြစ်ကြောင်းတရားတွေလည်းဟုတ်တယ်မှဆိုတာသိရမယ်ဖြစ်လာပြီးရင်လည်းဒီဝရိယဒီဘယ်ချိန်ခါမှလမ်းဆုံးမလဲလမ်းဆုံးကိုလည်းဟုတ်တယ်မှဆိုတာသိရမယ်လို့ဒီလိုဟောလိုက်တာနော်ကဲကောင်းပြီနောက်တစ်ဆင့်တက်ပြီးတော့မြတ်စွာဘုရားကဝရိယတန်ဖိုးစဉ်ပြီးတော့ဘာဘုဇင်ကိုဆက်ဟောလဲပိဋိတန်ဖိုးစဉ်နော်ဘယ်လိုဟောလဲမန္တံဝဣဇဒံပိဋိတံဘောဇင်ကအဋ္ဌိမေဣဇဒံပိဋိတံဘောဇင်ကောတိပဇာနာတိအတန္တံဝဣဇဒံပိဋိတံဘောဇင်ကနတ္ထိမေဣဇဒံပိဋိတံဘောဇင်ကောတိပဇာနာတိယထာဇအနုပ္ပန္နတပိဋိတံဘောဇင်ကတဥပ္ပါဒောဟောတိတင်္စာပဇာနာတိယထာဇဥပ္ပန္နတပိဋိတံဘောဇင်ကတဘာဝနာယပါရိပုရိဟောတိတင်္စာပဇာနာတိသန္တဝဣဇဒပိဋိတံဘောဇင်ကမိမိရဲ့ကိုယ်တွင်ဣဇဒတန္တ၌ထင်ရှားရှိနေတဲ့ပိဋိတံဘောဇင်တရားကိုမူလည်းပဲအဋ္ဌိမေဣဇဒပိဋိတံဘောဇင်ကောတိငါဤကိုယ်တွင်ဣဇဒတန္တ၌ပိဋိတံဘောဇင်တရားထင်ရှားရှိနေ၏ဟု၍ပဇာနာတိကွယ်ကွယ်ပြပြတိ၏အတန္တဝဣဇဒပိဋိတံဘောဇင်ကမိမိဤကိုယ်တွင်ဣဇဒတန္တ၌ထင်ရှားမရှိတဲ့ပိဋိတံဘောဇင်တရားကိုမူလည်းပဲနတ္ထိမေဣဇဒပိဋိတံဘောဇင်ကောတိငါဤကိုယ်တွင်ဣဇဒတန္တ၌ပိဋိတံဘောဇင်တရားထင်ရှားမရှိဟု၍ပဇာနာတိကိုယ်ကွယ်ပြပြတိ၏ယထာသအကျင့်အကြောင်းကြောင့်လည်းပဲအနုပ္ပန္နတပိဋိတံဘောဇင်ခတမဖြစ်ပေါ်လာသေးတဲ့ပိဋိတံဘောဇင်တရားဤဥပ္ပါဒောဖြစ်ပေါ်လာခြင်းသည်ဟောတိဖြစ်၏တင်္စာထိုအကြောင်းတရားကိုလည်းပဲပဇာနာတိကိုယ်ကွယ်ပြပြတိ၏ယထာသအကျင့်အကြောင်းကြောင့်လည်းပဲဥပ္ပန္နတပိဋိတံဘောဇင်ခတဖြစ်ပေါ်လာပြီးတဲ့ပိဋိတံဘောဇင်တရားဤဘာဝနာယပါရိပုရိဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းသည်ဟောတိဖြစ်၏တင်္စာထိုအကြောင်းတရားကိုလည်းပဲပဇာနာတိကွယ်ကွယ်ပြပြတိ၏ပိဋိတံဘောဇင်ဘိုင်းဖရာပုံစံတူပဲဟောတယ်နော်ဒီတော့မိမိရဲ့ကိုယ်ရင်ဣဇဒတန္တမှာပိဋိတံဘောဇင်တရားထင်ရှားရှိရင်လည်းရှိတယ်လို့သိရမယ်နော်မိမိရဲ့ကိုယ်ရင်ဣဇဒတန္တမှာဒီပိဋိတံဘောဇင်တရားထင်ရှားမရှိရင်လည်းမရှိဘူးလို့သိရမယ်တဲ့နော်ဒီတော့ဒီပိဋိတံဘောဇင်တရားဆိုတဲ့ဥစ္စာကတော့သမထဘိုင်းမှာလည်းသမထဘာဝနာလုပ်ငန်းခွင်နဲ့ရှင်တွဲနေတဲ့ပိဋိပဲဝိပဿနာဘိုင်းမှာလည်းဝိပဿနာဘာဝနာလုပ်ငန်းခွင်နဲ့ရှင်တွဲနေတဲ့ပိဋိတနည်းပြောရရင်တော့သမထအာယုံကိုရှုပွားသုံးသပ်နေတဲ့ဘာဝနာစိတ်နဲ့ရှင်တွဲနေတဲ့ပိဋိ
ဝိပဿနာဉာဏ်ကြီးအရှုကအာယုံဖြစ်တဲ့ယုတ်နာကြောင့်ကြောသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းအကိုရှုပွားသုံးသပ်နေတဲ့ဝိပဿနာဉာဏ်လေးနဲ့ရှင်တွဲနေတဲ့ပီတိနှမျိုးလုံးပါတယ်နော်ဒီပီတိတွေမိမိရဲ့ကိုယ်ရင်းအစ္ဆဒတဏ္ဍာမှာထင်ရှားရှိတယ်လို့သိရမယ်မရှိရင်လည်းမရှိဘူးလို့သိရမယ်ဒီတော့မိမိမှာကသမထပိုင်းရှိနေရင်ပေါ့ဒီသမထအာယုံနမိတ်ဓာလေးပါးရှုနေတယ်ဆိုကြပါစို့ဓာလေးပါးအာယုံကိုအာယုံယူပြီးရှုပွားသုံးသပ်ပြီးတမာတိထူထောင်နေတဲ့အပိုင်းမှာမိမိရဲ့ကိုယ်ရင်းအစ္ဆဒတဏ္ဍာနဲ့ဒီပီတိနှစ်သက်ဝမ်းမြောက်မှုပီတိတရားတွေဖြစ်မဖြစ်ကိုယ့်ကိုဆက်စေရမယ်ပီတိတန်ဖိုးစဉ်ဖြစ်မဖြစ်ကိုလှမ်းပြီးကြည့်ရမယ်ဒီတော့ရှုရကဓာလေးပါးဘယ်နဲ့ပီတိကိုပြန်ကြည့်နေရတယ်လို့ဒီလိုတော့မေးစရာရှိတယ်ဒီဘက်ကရှုရကဓာလေးပါးကိုသာရှုပါဒီဂရီစံချိန်မိမမိကိုတော့နောက်ဆုံးပြန်ကြည့်ရတယ်ဝိတ္တဝိဇာရပီတိဒုက္ခဧကဂရခေါ်တဲ့ဇိုင်က၅ပါးရှိတယ်ဓာလေးပါးရှုနေတဲ့ပုဂ္ဂိုလ်ကဝိတ္တဓာလေးပါးအာယုံပေါ်သောစိတ်ကိုရှေ့ရှုတင်ပေးနေခြင်းသဘောဝိဇာရဒီဓာလေးပါးကိုထက်ကသုံးသပ်ဆင်ခြင်နေခြင်းသဘောပီတိဓာလေးပါးအာယုံကိုနှစ်သက်နေခြင်းသဘောဒုက္ခဓာလေးပါးအာယုံ၏အယတာကိုချမ်းသာတာခံစားနေခြင်းသဘောဧကဂတဓာလေးပါးအာယုံတခုတည်းပေါ်သို့စိတ်ကြရောက်နေခြင်းတည်ငြိမ်နေခြင်းသဘောဒီစွမ်းအင်၅ခုဇိုင်က၅ပါးပြည့်ဝစုံညီလာပါမှဓကမထလန့်စဉ်ကသမာဓိတိကိစံချိန်မိမှာဥပ္ပစရသမာဓိလို့တတိတုပ္ပစရအပြင်ခေါ်ဆိုနေတဲ့သမာဓိနယ်မြေအတွင်းသို့ချင်းနှင်းဝင်ရောက်မှာဖြစ်တယ်အဲဒီတော့မိမိရှုပွားနေတဲ့သမာဓိဒီထိုသမာဓိဒီဂရီစံချိန်မိမမိကိုတော့သမာဓိဖြစ်လာတဲ့အခါမှာပြန်ပြီးဆန်းစစ်ကြည့်ဖို့လိုအပ်ပါတယ်နော်အာနာပါနသမဖြစ်ခဲ့ရင်လည်းခေါင်းကအာနာပါနလမ်းစဉ်ကနေပြီးတော့နောက်ဆုံးအာနာပါနနမိတ်ပေါ်လာပြီးဆိုကြပါစို့ထိုနမိတ်ကလည်းခံခဲ့လို့နမိတ်အပေါ်မှာဘာဝနာစိတ်ကပြောင်းပြီးကတ်နိုင်တဲ့စွမ်းအားရှိလာတဲ့အခါကတ်ကြည့်လိုက်တယ်သို့မဟုတ်ရှုပွားရင်းနဲ့ဘာဝနာစိတ်ကလည်းနမိတ်လမ်းကြောင်းပေါ်မှာပြည့်ပြီးကတ်နေတယ်ဆိုရင်လည်းခွန်မချဘဲနဲ့ဆက်ပြီးရှုလိုက်တယ်ဆိုကြစို့နော်အဲဒီလိုရှုပွားသုံးသပ်ရာကနေနောက်ဆုံးတော့ဒီအာနာပါနနမိတ်ဒီဖြူရာကနေပြီးတော့စွတ်စွတ်ဖြူရာကနေတဖြည်းဖြည်းကြည်လာလိမ့်မယ်အလွန်ကြည်လင်တောက်ပလာတဲ့အချိန်ကမှကြည်လင်တောက်ပနေတဲ့ဒီအာနာပါနနမိတ်အပေါ်၌ဘာဝနာစိတ်ကိုညှောစွာကပ်ပြီးထားလိုက်တဲ့အခါဒီအာနာပါနပရိပါကနမိတ်အာယုန်၌ဘာဝနာစိတ်သည်တဏှာကြီး2နာရီစသည်ဖြင့်ညှောစွာကပ်ပြီးတည်နေနိုင်ပြီဆိုရင်ထိုအခါမှာဇိုင်းကားတွေထင်ရှားလာတတ်တယ်နော်ဝိတဲ့အာနာပါကြည်လင်တောက်ပနေတဲ့ဒီနမိတ်ကိုအာနာပါနပရိပါကနမိတ်ခေါ်ပါတယ်နော်ဝိတဲ့အာနာပါနပရိပါကနမိတ်အာယုန်ပေါ်သို့စိတ်ကိုရှေ့ရှုတင်ပေးနေခြင်းသဘောဝိဇာရအာနာပါနပရိပါကနမိတ်အာယုံကိုထက်ခါသုံးသပ်ဆင်ခြင်နေခြင်းသဘောပီတိအာနာပါနပရိပါကနမိတ်အာယုံကိုနှစ်သက်နေခြင်းသဘောဒုက္ခအာနာပါနပရိပါကနမိတ်အာယုံ၏အယတာကိုချမ်းသာခံစားနေခြင်းသဘောဧကဂတအာနာပါနပရိပါကနမိတ်အာယုံတစ်ခုတည်းပေါ်သို့စိတ်ကြရောက်နေခြင်းသဘောတည်ငြိမ်နေခြင်းသဘောဒီဇိုင်းက၅ပါးထင်ရှားလာလိမ့်မယ်နော်အဲ့ဒီအခါမှာဒီပီတိတန်ဖို့စဉ်တရားလည်းထင်ရှားနေလိမ့်မယ်ဒါကသမထပိုင်းကျန်တဲ့သမထတွေမှာလည်းဤလိုပဲမှတ်ပါနော်ဝိပဿနာပိုင်းကုလိုက်တဲ့အခါကျတော့ယုတ်တိနန္ဒီအကြောင်းတရားအကျိုးတရားတွေအနိစ္စအချင်းအဒုက္ခအချင်းအနတ္တအချင်းဆိုတဲ့ဒီအချင်းရတစ်ခုကိုအပေါ်၌ဘာဝနာစိတ်ကညှောစွာကပ်ပြီးတည်သွားပြီအဲဒီလိုယုတ်နာအကြောင်းကျိုးသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုကိုယ်ကွယ်ဉာဏ်နဲ့မြင်ပြီးတဲ့အခါကျတော့မှဒီသင်္ခါရတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်တွင်ရှုတယ်ဖြစ်ချင်းပြည့်ချင်းပဲအနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်တွင်ရှုတယ်မပြည့်စည်ပဲအကျင့်အခက်အခိုင်အမှန်အနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့တွင်တွင်ရှုတယ်အဲဒီလိုအနိစ္စဒုက္ခအနတ္တလို့တွင်တွင်ရှုနေတဲ့အချိန်ခါမှာဝိပဿနာဉာဏ်လေးကရင့်ကျက်လာတဲ့အပိုင်းပေါ့အထူးသဖြင့်ဥရိယပြဉာဏ်ပိုင်းအကျယ်ရှုပွားတဲ့အပိုင်းလောက်ရောက်ပြီးဆိုကြပါစို့နော်ထိုအချိန်ခါမှာဩဘာသောပိဋိပတ်တိစသည်ဖြင့်ဝိပဿနာဤညီညွတ်ကြောင့်ဥပ္ပကိလေသာတရား7ပါးတဲ့ကပီတိအဝင်ပါဖြစ်တဲ့ဥပ္ပကိလေသာတရားတွေပေါ်လာတတ်တယ်နော်အဲ့ဒီပီတိဒါလည်းသူကဘုဇင်ကဘောဓိအင်္ဂဘောဓိခေါ်တဲ့မဉ္ဇဉ်ဘုံဉဏ်တို့ဤရစီမဉ္ဇဉ်ဘုံဉဏ်တို့ကိုရစီရောက်စေတတ်တဲ့အကြောင်းအင်္ဂအစိပ်ပိုင်းတစ်ခုပဲဖြစ်နေတယ်နော်တနည်းအားဖြင့်တော့မဉ္ဇဉ်ဘုံဉဏ်စိုက်ပြီဆိုလို့ရှိရင်လည်းထိုမဉ္ဇဉ်ဘုံဉဏ်မှာဒီပီတိကကပ်ပြီးပါနေခဲ့ရင်တော့ဘောဓိအင်္ဂပေါ့နော်ဘောဓိခေါ်တဲ့မဉ္ဇဉ်ဤဘ
ဖိုးညာဤအစိတ်အပိုင်းတစ်ခုဖြစ်နေတယ်နော်ဒါကြောင့်ဒီပိဋိတံဘောဇဉ်တရားမိမိတို့ရဲ့ကိုယ်ရင်းအစ္ဆဒတဏ္ဍာမှာထင်ရှားရှိနေရင်ရှိတယ်လို့သိရမယ်မရှိရင်လည်းမရှိဘူးလို့သိရမယ်ဒီတော့ပိဋိတံဘောဇဉ်တရားထင်ရှားရှိတယ်ဆိုတော့ကသမထဘိုင်းမှာသမထအာယုံကိုရှုနိုင်မှဇန်စိတ်တည်တိုင်အောင်ပေါ့နော်ရှုနိုင်မှဒီပိဋိထင်ရှားရှိတယ်လို့သိမယ်ဝိပဿနာဘိုင်းရောက်ရင်လည်းယုံနာကြောင့်သင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအချင်းအကိုဥရိယပြဉာဏ်လောက်အထိတစ်ဖက်ကန့်ခောက်အောင်ရှုနိုင်မှဒီပိဋိတံဘောဇဉ်တရားထင်ရှားရှိရင်ရှိတယ်လို့သိမယ်ဒီတော့ပိဋိတံဘောဇဉ်တရားထင်ရှားရှိရင်ရှိတယ်လို့သိပါဆိုတဲ့စကားလေးဟာတိုးပေမဲ့လို့စနစ်တကျနဲ့အဓိပ္ပာယ်ကိုသရုပ်ဖော်ထုတ်လိုက်တဲ့အချိန်ခါမှာသမထဘိုင်းဝိပဿနာဘိုင်းနှစ်ပိုင်းလုံးစုံမသွားဘူးလားစုံသွားပြီသူကဲနောက်တစ်ခုယထာဇအနုပ္ပန္နတပိဋိတံဘောဇင်္ဂတဥပ္ပါဒောဟောတိတင်္စပသနာတိယထာဇအကျင့်အကြောင်းကြောင့်လည်းပဲအနုပ္ပန္နတပိဋိတံဘောဇင်္ဂတမဖြစ်ပေါ်လာသေးတဲ့ပိဋိတံဘောဇင်တရားဤဥပ္ပါဒောဖြစ်ပေါ်လာခြင်းသည်ဟောတိဖြစ်၏တင်္စထိုအကြောင်းတရားကိုလည်းပဲပသနာတိကွယ်ကွယ်ပြပြသိ၏မဖြစ်ပေါ်သာလာသေးတဲ့ပိဋိတံဘောဇင်တရားထင်ရှားဖြစ်ပေါ်လာပြီဆိုရင်လည်းပိဋိတံဘောဇဉ်တရားထင်ရှားဖြစ်စေတတ်တဲ့အကြောင်းတရားတွေကိုဟိုတိုင်းမှဆိုသိရမယ်နော်။ဘာတွေလဲအဋ္ဌိဘိက္ခဝေပိဋိတံဘောဇဉ်ကအထာဏိယအတ္တမတထယောနိသောမနတိကာရဘူလိကာရောအယမဟာရောအနုပ္ပန္နတဝပိအဋ္ဌိဘိက္ခဝေပိဋိတံဘောဇဉ်ကအထာဏိယအတ္တမတထယောနိသောမနတိကာရဘူလိကာရောအယမဟာရောအနုပ္ပန္နတဝပိဋိတံဘောဇင်္ဂတဥပ္ပါဒယဥပ္ပန္နတဝပိဋိတံဘောဇင်္ဂတပယောဘာဝယဝေပုံလာယဘာဝနာယပါရိပုရိယသံဝတ္တိဟောတန်ရုပ်ပါဠိတော်တတ္တိအတွက်မဟာဝက်ကတန်ရုပ်ပါဠိတော်မှာဘုရားဟောထားတယ်နော်အာဟာရသုတ်တံမယ်နော်ဘာပြောလဲဘိက္ခဝေခြေတယံတို့ပိဋိတံဘောဇင်္ဂဌာနိယပိဋိတံဘောဇင်ဖြစ်ရာအကြောင်းတရားဟုခေါ်ဆိုအကုန်သောတရားတို့သည်ပိဋိတံဘောဇင်ဖြစ်ရာဌာနတို့သည်အဋ္ဌိရှိကြလေကုန်၏တတ္ထထောပိဋိတံဘောဇင်ဖြစ်ကြောင်းတရားတို့၌ယောနိသောမနတိကာရဘောလိကာရောယောနိသောမနတိကာရဟုခေါ်ဆိုအပ်တဲ့နိမလမနှလုံးသွင်းခြင်းကိုကျင့်ဖာများစွာပြုလုပ်ခြင်းသည်အဋ္ဌိရှိပေ၏အယံဤယောနိသောမနတိကာရကိုကျင့်ဖာများစွာပြုလုပ်ခြင်းသည်အနုပ္ပန္နတဝပိဋိတံဘောဇင်္ဂတဥပ္ပါဒယမဖြစ်ပေါ်လာသေးတဲ့ပိဋိတံဘောဇင်တရားဤမူလီဖြစ်ပေါ်လာခြင်းဟာဥပ္ပန္နတဝပိဋိတံဘောဇင်္ဂတဖြစ်ပေါ်လာပြီးတဲ့ပိဋိတံဘောဇင်တရားဤမူလီဘိယောဘာဝယတိုင်းတဲ့အလွန်တိုးပါခြင်းဟာဝေပုံလာယပြောင်ပြောခြင်းဟာဘာဝနာယပါရိပုယဘာဝနာညာဤပြည့်စုံလုံလောက်ခြင်းကတောင်းတတ္တိဖြစ်ပေ၏ပိဋိတံဘောဇင်္ဂဌာနိယလို့ခေါ်ဆိုအပ်တဲ့ပိဋိတံဘောဇင်ဖြစ်ပေါ်လောက်တဲ့အကြောင်းအရာဌာနတွေရှိကြတယ်အဲ့ဒီပိဋိတံဘောဇင်ဖြစ်ပေါ်လောက်တဲ့အကြောင်းအရာဌာနဒီမှာယောနိသောမနတိကာရနိမန်လမ်းမှနှလုံးသွင်းမှုရှိဖို့လိုတယ်ယောနိသောမနတိကာရကကုသိုလ်တရားအလုံးတို့နဲ့ဆက်ဆံနေတဲ့အတွက်နော်မနေ့ကလည်းမသိပါဘူးယောဂီတကားလေးတွေအချင်းချင်းပြောတဲ့စကားတစ်ခုကြားလိုက်တယ်မင်းတော်တော်ယောနိသောမနတိကာရဖြစ်နေပြီဟောဦးဇင်းကတော်တော်ဝန်တာသွားတယ်ဘာဖြစ်လို့လဲဒီစကားလေးတစ်လုံးသူတို့ရဲ့ခေါင်းနဲ့ဆွဲသွားတာဦးဇင်းကစိတ်ထဲတော်တော်ဝန်သွားတယ်ယောနိသောမနတိကာရအကြောင်းရပုံတော်တော်ခက်ကြကြလေးတရားဟောလိုက်ရတာသူတို့ရဲ့ခေါင်းထဲမှာတခုတော့ဝင်သွားပြီနေရာတကမှာပေါ့နော်ဘာကိုပဲတွေ့တယ်ဘသူပဲတွေ့တယ်ယောနိသောမနတိကာရရှင်အကုန်လုံးကုသိုလ်ဖြစ်တယ်ခွေးသိကောင်ဘုတ်တွေ့ကျင်တွေ့ပါစေယောနိသောမနတိကာရရှိကုသိုလ်မဖြစ်ဘူးလားဖြစ်တယ်ဒီခွေးသိကောင်ဘုတ်ကိုဝိပဿနာနယ်ကဒါလေးပဲဖန်ဆက်ပြီးတော့အဲ့ဒီယုတ်ကလအမှုန်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုမဉ္ဇဉ်ဖုန်ညာဆိုင်နေယောနိသောမနတိကာရပဲမမထာပိုင်းမဲ့ကကြည့်လို့ရှိရင်ဒီခွေးသိကောင်ပုတ်ကယွန်ရှာစစ်စုပ်ပဲအတုပသဘောကိုညာနဲ့အာယုံယူပြီးတော့အတုပကမ္မထံပွားကြည့်ပထမဇန်ဆိုင်နေတယ်စွမ်းအားအပြည့်ဝရှိအသုံးချတတ်ခဲ့နော်ဒီတော့ဦးဇင်းခဏခဏပြောသလိုပေါ့မိမိတို့ရဲ့ခန္ဓာအိမ်သူတို့ဘာခန္ဓာအိမ်မှာလှမ်းကြည့်ရင်32ခုထာတာတွေနဲ့ပြည့်နေတာပါ32ခုထာတာထဲမှာကုဋ္ဌာတအစိမ်အပိုင်းအနေနဲ့ပါဝင်နေတာကျင်ကြီးလည်းရှိတယ်ကျင်ငယ်လည်းရှိတယ်ယွန်ရှာစက်စုပ်ပဲအကောင်းဆုံးဖြစ်တဲ့ဒီကျင်ကြီးကျင်ငယ်
Eri Jini Jinga Gobin, Yoni the Manidigara, Bilu Dake, Di Jini Jinga Zaya on Sonson Pinhead. Di Jini Jinga Manya Ponyan, neighbor Yadi de on Jesus Pinhead. Di Jini Jinga go Yoni the Manidigara, Mapifu, Agudo Diari, Duva. Bello Yoni the Manidigara, Jinga. Di Jinga go Jibo. Yonsha says over the ball. I own you beat or shoot. But Amazon Bowman. Di Jini, Yonsha says over the wagon, I own you beat or shoot, particular Manidigara and in a long day, but Amazon Bowman. Tagat the line. Now the longer Mimiga so Ashida, Di Jinga, a young league of one either. Eddie, a one young lego, I own you beat a wall shuji, Katay won't fit all it. The Katay won't go, yes, and men at their own pianji. A one young Katay fit all. Eddie Awayong Gadango, Ayon Yubido, Damadi, Turonji, Damaba Shiba, a compound. Oh, you need the Manadigara Pican and the Mava Shiba Mianula, Yanin, the Amanda Yusha says over Gondi and Jinga. Jiniga, a game your body, Kali Jilo, one needed Jinilium chicken. Eddie Jinigo, Ayon Yubido, Yusha says over in that ship, particular Manadigara, but Amazon the Madi Bob. Di Jini one needed a binding annual Yubido, a Wayong Gadango shoot. Gadayon Pilarega, yes, a man at the on pian. To Gadayongo, Ayon Yubido, Damadi, Turonji, the Maba Shiba, a compound. No, Tagat Damata. Eri Jini de Jingerigo, we were never in Gurome Yogiga. Jingego deliver Saji Gala a moment. Jinigo deliver Saji Gala a moment. Dagwaji, Udukore, disorder John Peter, Uriza Yodi. To Uruza Yodi, a PB Benny at the body go, me on Jibiro. Anisalo, Shume, Pichi, Anisa Kanya at the body go, me on Jibi, Dokalo, Shume. Mabia Ziba, a Jay, a Kayama, Nidara, Afi, did other mode at the body go, me on Jibiro, another low, Shume. I did not Nisa do another, like I don't that the lazy Demi, Dunini, Shooterman, Swing. To Wiba and Yanigale, or Baginiga, Denkara, and Mia needed Janet. Then Karadiadi go Mimiga, she wanted the yogi pillow. Should have beat a yogi pinning and swimbo. Touching Kamalemania Punya Nibasa, Saint Mare, Taja. Yosha says over a god of it, the Dijini a good doma, Yonido, Manadigara P, and good Diaria, Miyaji Dover and swing. The Gaidi Sinajiza. No? Pebo that were betting her never do it. Yonido, Manadigara had Dambo Machine. She take Dambo sheet. The Yonida Manadigara, Pay at Baduga Nibe needle. Payashin got Nibe needle. Payashin, Divida Dawaga, a pit, Baro, a pit, the middle, a pit. Can you generate Bogoriha? The Yonida Manadigarago. Jane Pam Yazwa, Legend Bebo Malula. Loanide, the Chinunga, Uzan and Rindom of Sierra Dava. Kaboma do Yampike a jungle Bobia. Kaboma Bajon Yampia Lensoro. Kaga le Buja they needed Sierra. Yes, I'm Chinijare. Kali Mali Dioga. Yama Yimagonsha, Gaboma, my own hand or Toby, unlike. Unlike the Ambadiga. Do ye Galia Yenachins and Tiny Bogone, no Uruya Jamaboli, Ambadi Devoni Pitwa. Yenachins and Tiny Tegoma Dioga Nibido, Yunsha says of the Anine Fare, Biova Liol. Yola de Chingajaro, Goroyi, the Viro Galem, Maunheim. Okay. Tima Galiga, do Majamalo, Maunheim, and told they have a Angelo and I'm hobo. The Ambago, the Gomajiga, Yombi, the Lobiodes, the Gomaji Domla, Senaji, the Gomai by Teleparisi. Dari Masula. A Duru Babe. The owner of the Kanaka, the Loki, John Jade, a Chain Halima. My own low, Pite Harley to go to Gomaidi, Yoni the Manadigara people, they count a Buffalo, Dilo, Galego, Dovi, Yanduera. Dula Angelo Anama, Mowe, Yama Yamagono, Yoga Pipi, Gaboma, to another Saturday, 8 Gomaine, the Gamiagare, and John Piomi. Again, Digomagiga, Payashi, the middle of Chilobo, no? The Ambago, Yoni the Manadigara, Pilo damage, swimbo. Pelo Yoni the Manadigara low. Lula liver. Yosha says over an in a younger Yosha says over a particular and in a Halon Dungi, but Mazan Bob. Nalon Dunday. Taga Damatavai. Aidega, a young order, I own you, Nenero, kitchen came and Bagara. Get Havara.
ဝိပဿနာပိုင်းမှာဒီအံဘတ်ကိုဓာလိပဖတ်ဆိုင်ကလအမှုံလေးတွေပဲဒီအမှုံလေးတွေကိုဓာတ်ခွဲကြည့်ဥဒုခွဲတဲ့တိဇောတကြောင့်ဖြစ်တဲ့ယုတ်တွေအဲဒီဥဒကယုတ်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တုန်ညိတာဝိပဿနာရှုပါမဉ္ဇဉ်ဖုန်ညာနိဗ္ဗာန်အထိကျေစုပြုပေးနိုင်တယ်ဒါကြောင့်ယောနိတော်မနတိကာရဖြစ်ခြင်းဒီနေရာတကာမှာကုသိုလ်မရဘူးလားတရားတယ်ဒီလောက်ယုံရှာဆက်စုပ်ပဲကောင်းနေတဲ့ကျင်ကြီးဒီလောက်ယုံရှာဆက်စုပ်ပဲကောင်းနေတဲ့ကျင်ငယ်ဒီလောက်ယုံရှာဆက်စုပ်ပဲကောင်းနေတဲ့အံဘတ်တွေကိုမြင်လို့တောင်မှယောနိတော်မနတိကာရရှိနေလို့ရှိရင်မဲ့ဖို့နိဗ္ဗာန်ပေါက်နိုင်သေးတယ်ဆိုရင်လူသားတွေတူနဲ့တူတွေ့တဲ့အချိန်ခါမှာယောနိတော်မနတိကာရဖြစ်ဖို့သိမကောင်းလားဟမ်သိကောင်းတယ်ဒီယောနိတော်မနတိကာရလေးသာရှိကြသမှာဘယ်နေရာမှာပဲကြည့်ကြည့်ဘယ်လိုပုံကိုယ်နဲ့ပဲတွေ့တွေ့ဘယ်လိုယုံရှာဆက်စုပ်ခွင့်နဲ့ပဲဆုံးဆုံးကုသိုလ်တွေတိုးပါပြီမလားနိုင်ဘူးလားလာနိုင်ပါတယ်ဒါစိတ်ထားပြုပြင်ရေးလေးပဲဒါကြောင့်မိမိရဲ့ယောနိတော်မနတိကာရဓာတ်ကလေးကိုဘုရားရှင်ကကျင့်ဖန်မြတ်စွာပြုလုပ်စေခြင်းလို့ဒီမှာဒီပိဋိသံမို့စဉ်ဖြစ်ပေါ်လာစေတတ်တဲ့အကြောင်းတရားတွေမှာလဲနော်ဘာဟောနေလဲဒါပြောခြင်းနော်ဘိခဝေခြေတယံတို့ပိဋိသံမို့စဉ်ကဌာနိယဓမ္မပိဋိသံမို့စဉ်ဖြစ်လောက်တဲ့အကြောင်းတရားတို့သည်အထီးရှိကြလေကုန်၏တထထိုပိဋိသံမို့စဉ်ဖြစ်လောက်တဲ့အကြောင်းတရားတို့၌ယောနိသောမနတိကာရဗုလိကာရောယောနိသောမနတိကာရကိုကျင့်ဖန်များစွာပြုလုပ်ခြင်းသည်အထ္တိရှိပေ၏ဘိခဝေခြေတယံတို့အယံဤကဲ့သို့ယောနိသောမနတိကာရကိုကျင့်ဖန်များစွာပြုလုပ်၍နေခြင်းသည်ကအနုပ္ပန္နတဝပိဋိသံဘောဇင်ကတမဖြစ်ပေါ်လာသေးတဲ့ပိဋိသံဘောဇင်တရားဤမူလီဥပ္ပါဒာယဖြစ်ပေါ်လာခြင်းဟာဥပ္ပန္နတဝပိဋိသံဘောဇင်ကတဖြစ်ပေါ်လာပြီးတဲ့ပိဋိသံဘောဇင်တရားဤမူလီဘေယောဘာဝယတိုင်းတဲ့အလွန်တိုးပါခြင်းဟာဝေပုံလာယပြန်ပြောခြင်းဟာဘာဝနာယပါရိပုရိယဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းဟာသံဝတ္တတိဖြစ်ပါပေ၏ဘာဝနာယပါရိပုရိယဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းဟာအာဟာရောအကြောင်းတရားသည်သံဝတ္တတိဖြစ်ပါပေ၏ဒီလိုဘုရားဟောထားတယ်နော်ဒါကြောင့်ပိဋိသံဘောဇဉ်ဖြစ်ဖို့ရန်အတွက်ပိဋိသံဘောဇဉ်ဖြစ်လောက်တဲ့အကြောင်းတရားတွေအပေါ်နဲ့ယောနိတော်မနတိကာရရှိပါဒီတော့ပိဋိသံဘောဇဉ်ဖြစ်လောက်တဲ့အကြောင်းတရားတွေဟာဘာတွေလဲလို့ပြီးတော့ပိဋိယေဝပိဋိသံဘောဇဉ်ကဌာနိယဓမ္မနာမတတဥပ္ပါဒကမနတိကာရယောနိတော်မနတိကာရောနာမဒီနေရာမှာတော့ပိဋိသည်ပင်ပိဋိသံဘောဇဉ်ဖြစ်ဖို့ရန်အကြောင်းပဲရှင်းရှင်းပိဋိကိုနောက်ပိဋိကအာယုံယူရတယ်ဒီတော့ခုနကရွှေရှာဆက်စုပ်ပဲကောင်းနေတဲ့ဒီကျင်ကြီးတွေကျင်ငယ်တွေအံဘတ်တွေတွေ့ပြီးဆိုကြပါစို့သူတို့ဘုံမှာမိမိကခုနကရွှေရှာဆက်စုပ်ပဲပฏิကူလအနေနဲ့ပဲဆက်ပြီးနှလုံးသွင်းကြည့်ပါပထမဇန်ပေါက်မယ်ဟောပီတိပေါ်လာဒီပီတိကိုအာယုံယူပြီးတော့ပြန်ပြီးတော့နောက်ထပ်ပီတိတွေဖြစ်အောင်ကြိုးစားရမယ်ဘယ်လိုကြိုးစားမလဲအဲ့ဒီပီတိဥဆောင်နေတဲ့ဒီပထမဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ပြန်ရှုကြည့်ပါရှုလိုက်တဲ့အခါမှာရှုနေတဲ့ဝိပဿနာဉာဏ်မှလည်းပိဋိတတ်တွေကူးသွားလိမ့်မယ်ဘယ်လိုကူးမလဲခုနေဆိုကြပါစို့တခါကြီးတွေလက်မိတ်ဆွေတယောက်ကတွေ့ပြီမိတ်ဆွေတယောက်ကပြုံးပြလိုက်ရင်တခါကြီးတွေဘယ်လိုနေမလဲပြန်ပြုံးမယ်ဘာဖြစ်လို့လဲပိဋိကညှိခတ်လာတယ်သူ့ရဲ့အာယုံပေါ့သူ့ကိုအာယုံပြီးပြုံးနေတဲ့ပုဂ္ဂိုလ်ကိုအာယုံယူပြီးတော့မိမိကပြုံးသွားတယ်ခေါင်းကပိဋိကိုအာယုံယူပြီးတော့နောက်ထပ်ပိဋိထပ်ပြီးဖြစ်တယ်မကင်းဟိုဘက်ကပုဂ္ဂိုလ်ကမဲ့နေတယ်ဒေါသထွက်နေတယ်မိမိကလည်းယောနိတော်မနတိကာရမရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ဒေါသတက်ကကုသိုလ်တတ်တယ်ဒီပုံစံလို့ပေါ့ပိဋိပါနေတဲ့ဒီဇာဏတရားတွေကိုအနိစ္စဒုက္ခအနတ္တရှုနေတဲ့ဉာဏ်မှလည်းပိဋိအရှိန်အဝါတွေကပြန်ပြီးတော့ဟတ်လာတယ်နှစ်သက်ဝမ်းမြောက်ဖွယ်ပိဋိကိုအာယုံယူပြီးတော့ရှုနေတဲ့ဉာဏ်မှလည်းနှစ်သက်ဝမ်းမြောက်တဲ့ပိဋိတတ်တွေကိန်းဝတ်လာတယ်အဲ့ဒီလိုပီတိကိုအာယုံယူပြီးတော့နောက်ထပ်ပီတိတွေဖြစ်ပေါ်အောင်ကြိုးစားနေခြင်းသည်ယောနိတော်မနတိကာရကျင့်ဖန်များစွာပြုလုပ်နေခြင်းမြည်တယ်နော်သမထဘိုင်းမှာလည်းထိုနည်း၎င်းဝိပဿနာဘိုင်းလည်းထိုနည်း၎င်းနော်ဒါကြောင့်တတဥပ္ပါဒကမနတိကာရောယောနိတော်မနတိကာရောနာမတတထိုပီတိကိုဥပ္ပါဒကမနတိကာရောဖြစ်ပေါ်စေတတ်တဲ့နှလုံးသွင်းခြင်းဒီကယောနိတော်မနတိကာရောနာမယောနိတော်မနတိကာရမြည်ပီတိဖြစ်ပေါ်လာအောင်မိမိကတော့နှလုံးသွင်းတတ်ဖို့တော့လိုတယ်ဘယ်လိုအာယုံနဲ့ပဲတွေ့တယ်ဘယ်လိုတတ္တဝါနဲ့ပဲတွေ့တယ်ဘယ်လိုသက်မဲ့သင်္ခါရတရားဝတ္ထုနဲ့ပဲတွေ့ပါ
တွေ့လိုက်တဲ့တရားတွေအပေါ်နဲ့မိမိကပီတိဖြစ်အောင်နှလုံးသွင်းတတ်ဖို့လိုတယ်နှလုံးမသွင်းတတ်ရင်တော့မိမိမှာဘာဖြစ်မလဲအကုသိုလ်တရားတွေဒုသွားပြီအရှင်သာရိပုတ္တရာကိုရောမြတ်ကြီးတို့ကြည့်ဖို့အားလုံးကြားဖို့ကြလိမ့်မယ်အနုကဆွန်းလွန်လိုက်တာလက်ညှိုးတစ်ချောင်းပြတ်ပြီးတော့ကိုလက်တစ်ချောင်းပြတ်ပြီးတော့သပိတ်ထဲကျသွားယောနိတော်မနတိကာရရှိတော်မူတယ်ဘာမှမဖြစ်ဘူးအကယ်၍မြင်ပေါ့နော်ဒီကကြီးတွေကနေ့အနုကနေပြီးတော့ထမင်းပွဲလာချပေးလိုက်လို့သူ့ရဲ့လက်တစ်ချောင်းဒီထမင်းပွဲတဲ့တာပြတ်ကျသွားကြည့်ပါဒီကကြီးတွေဒီထမင်းပွဲစားပါမလားဘာဖြစ်လို့လဲယောနိတော်မနတိကာရမရှိဘူးဟိုမှာကယောနိတော်မနတိကာရရှိတယ်ရှိတော့ဘယ်လိုလုပ်လဲဒီအနုလက်ညှိုးပြတ်ပြီးကြနေတဲ့နေရာလေးကိုကွက်ပြီးတော့ဘေးရွေးထုတ်ပြီးတော့စားမလားဆိုတော့မစားဘူးအဲ့ဒီလက်ချောင်းလေးရှိတဲ့အတိုင်းပဲဘေးနားကဝိုက်ပြီးစားသွားဘေးကိုရွေးထုတ်မပြစ်လိုက်ဘာဖြစ်လို့လဲယဟန္တာအရှင်မြတ်တို့ဒီစိတ်ကိုနိုင်နေတော်မူတဲ့သူတော်ကောင်းတွေဖြစ်ချင်းကြောင့်ယွန်ရှာဆက်စုပ်ပဲအာယုံကိုလည်းယွန်ရှာဆက်စုပ်ပဲမဟုတ်တဲ့အနေနဲ့စိတ်ကိုဆောက်တည်လို့ရတယ်ယွန်ရှာဆက်စုပ်ပဲမဟုတ်တဲ့မောမြတ်နေတဲ့အာယုန်တွေကိုလည်းယွန်ရှာဆက်စုပ်ဖွယ်အနေနဲ့နှလုံးသွင်းလို့ရတယ်ခုနေကြည့်ပေါ့အမျိုးသမီးတွေအလှဆုံးပြင်ထားကြည့်ယွန်ရှာဆက်စုပ်ပဲမဟုတ်ဘူးလို့တမန်အနေနဲ့တော့မြင်မယ်ပေါ့သူတော်ကောင်းတွေမျက်စိဘက်ကအဲ့ဒီလိုအလှဆုံးပြင်ထားတဲ့အလှဆုံးအမျိုးသမီးတယောက်ကိုလည်းယွန်ရှာဆက်စုပ်ဖွယ်အနေနဲ့နှလုံးသွင်းလို့မရဘူးလားရတယ်ဟောပฏิကူလမနတိကတော့ဘယ်လိုနှလုံးသွင်းမလဲသူ့ဖန်ကြည့်တာအမျိုးသမီးကိုမကြည့်တော့ဘူး32ခုထာတာအစုပုံကိုသွားကြည့်လိုက်တယ်အဲ့ဒီတက်ကယွန်ရှာဆက်စုပ်ပဲအကောင်းဆုံးဖြစ်တဲ့ခုနကပြောခဲ့တဲ့ကျင်ကြီးတို့ကျင်ငယ်တို့ဖန်ဆိုင်ကြည့်လိုက်ပါလှတာတွေဘယ်ရောက်သွားမလဲမရှိတော့နော်ယောနိတော်မနတိကာရရှိနေခဲ့ရင်ယွန်ရှာဆက်စုပ်ပဲမဟုတ်တဲ့အာယုန်ဤတော်မှလည်းယွန်ရှာဆက်စုပ်ပဲအနေနဲ့နှလုံးသွင်းရတယ်အကယ်၍ယွန်ရှာဆက်စုပ်ပဲဖြစ်နေတဲ့အာယုန်ဤရှိတယ်ထားထိုအာယုန်တွေကိုယွန်ရှာဆက်စုပ်ပဲမဟုတ်တဲ့အနေနဲ့နှလုံးသွင်းရင်ကောမဖြစ်ဘူးလားဖြစ်တယ်ခေါင်းကသီရိမအလောင်းတို့လို့ဆိုကြပါစို့နော်ပုတ်ပွားပြီးတော့ယိုစီးနေတဲ့ဒီအလောင်းကောင်တစ်ခုမှာမိမိတို့ကညံစွန်းညံစရှိလို့ဒီအလောင်းကောင်မှာအယိုးကိုမြင်အောင်ဖန်ဆိုင်ကြည့်ပါဖန်ဆိုင်ပြီးတဲ့အခါထိုအယိုးရဲ့အဖြူဆုံးတနေရာကိုရွေးချယ်ပြီးတော့အဖြူဖြူလို့ကတိုင်းဝန်းဖြန့်ကြည့်အဖြူဖြူလို့ရှုလိုက်တဲ့အခါကတိုင်းဝန်းပေါ်လာရင်ဒီကတိုင်းဝန်းကိုရက်စံမျက်နှာတိုက်အောင်ဖြန့်ကြည့်အလောင်းကောင်ပြောက်တယ်ကတိုင်းဝန်းဖြန့်နေလိမ့်ထိုကတိုင်းကိုအာယုံယူပြီးတော့သမာဓိထူထောင်ကြည့်ပါဇန်သမဘ10ပါးဝင်စားလို့ရတယ်ဘာဖြစ်လို့လဲဒီလောက်ယွန်ရှာဆက်စုပ်ပဲကောင်းနေတဲ့အလောင်းကောင်ကြီးတော်လည်းပဲမိမိကအစီထုတ်ပြီးညှစ်ပြီးယူတတ်မယ်ဆိုရင်ထိုအလောင်းကောင်ကနေမိမိကိုဘာဝနာဉာဏ်နဲ့ရင့်ကျက်လောက်အောင်ကျိုးစားပေးနိုင်တဲ့စွမ်းအားရှိတယ်အာယုံပြုကျေးဇူးပြုပေးနိုင်တဲ့စွမ်းအားရှိတယ်အလောင်းကောင်ကနေပြီးတော့အာရမဏပစ္စယတတ္တိနဲ့ကျေးဇူးပြုပေးလိုက်တာပဲကျေးဇူးပြုပေးလိုက်ခြင်းဒီဟူသောအကြောင်းကြောင့်မိမိမှာယောနိသောမနတိကာရတွေကလည်းဓာတ်ခံအကောင်းနေတဲ့သူတော်ကောင်းဖြစ်ခဲ့ရင်သမဘတ်10ပါးတစ်ထိုင်အတွင်းပေါက်နိုင်တယ်ဒီလောက်တော့ကောင်းနေတဲ့ဤကောင်းလံကောင်းတွေဥစဉ်တို့သာသနာတော်မှာထင်ရှားရှိနေရင်ဒီဤစနစ်ကြီးတွေကိုဒီခါကြီးတွေရအောင်ယူထားဖို့မကောင်းဘူးလားသိကောင်းတယ်နော်လောကမှာလောကရန်ဆိုတာကတော့နေရာတကာမှာရှိပါတယ်နော်ဘယ်နေရာမှာမဆိုသူနဲ့တန်တဲ့ပြဿနာဆိုတာကနေရာတကာမှာရှိသေးပဲရှိနေတဲ့ဒီပြဿနာကိုလွယ်လွယ်လေးနဲ့မိမိကအကောင်းဆုံးဖြေရှင်းတဲ့ဤစနစ်ဒီပါလဲယောနိတော်မနတိကာရပဲဒီပြည့်ဤစနစ်ဘာမှမရှိဘူးဒါအကောင်းဆုံးဤစနစ်ပဲဘယ်လိုဆက်ညင်ပဲအာယုန်တွေပဲတွေ့ကျင်တွေ့ပါစေဒီအာယုန်တွေအပေါ်နဲ့မိမိကယောနိတော်မနတိကာရရှိဖို့လိုနေတယ်သမထဘိုင်းခုပြောတာခုနကအလောင်းကောင်ဒီအလောင်းကောင်ကိုမိမိကဖမ်းပြီးဓာလေးပါစိုက်ကြည့်ပါကလပ်အမှုန်တွေအလုံးဖြစ်သွားမယ်အဲ့ဒီကလပ်အမှုန်တွေဓာတ်ခွဲကြည့်တမုံမှာပထဝီအဘောတိဇောဝါယောအစင်းနာယတာဩဇာဆိုပြီးသဘောတရား၈ခုရှိမယ်ဥဒုခေါ်တဲ့တိဇောဓာတ်ကြောင့်ဖြစ်တယ်ရေပုံရပေါ့အကယ်၍ဒီအလောင်းကောင်မှာပိုးလောက်တွေရှိနေခဲ့လို့ပိုးလောက်တို့ကအသက်ရှင်စဲဖြစ်နေခဲ့ရင်တော့ထိုပိုးလောက်တွေမှာအ ਨੇ ဆုံးကာယအကြည်တတ်တော့ရှိနေလိမ့်မယ်ကာယဓာတကကလတွေရှိမယ်ဘာဝဓာတကကလတွေရှိတဲ့လောက်ရှိမယ်နော်ဒါကြောင့်အလောင်းကောင်ကိုရေပုံရအနေနဲ့ပြောရင်တော့ဥဒိစ္စယုတ်တွေပေါ့အဲ့ဒီဥဒိစ္စယုတ်တွေကိုဖြစ်ပြီးပြတာကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်နေရှုမယ်ဖြစ်ချင်းပြချင်းဖြစ်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်နေရှုမယ်မပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့တွင်နေရှုမယ်အဲ့ဒီလိုရှုနိုင်တဲ့စွမ်းအားတွေရှိခဲ့ရင်လေအဲ့ဒီဝိပဿနာဉာဏ်တွေကမဉဏ်ဖုံဉာဏ်နိဗ္ဗာန်ရသည်တိုင်အောင်တွန်းပို့နိုင်တဲ့စွမ်းအားရှိပါတယ်ဒါကြောင့်
Nayadaga Mayonido Manadi Garada Shini Vazi Mimiro at Kudo Diari Kakadi Dovanili. No? Taja. Any Dova de Yonido Manadi Gara Magu Piasinga. Bayonido Manadi Gara go Yonidre. She Bidigo Ayon Yubiro, no Bidi le Pio Josava. Bidi le the Jane Pio Lona Jina Biro. Manine. Lamata by Mala Tamatane than a Bidi. We bought by Mala, we bought an Yan Sindoni de Bidi. He Bidi they go Jane Pamyaza Taka Pio, Josava, Pajone. Lungan Gwyn, the cook below there, a baima. Nethesia, one Yosiali Shima, Trawazuragal, Neneli, Josa Atochin. Pama Nethesia, Mashibu, Dibavana Lungan Gwyn, the cook, Ato Lado, Pincho Chop, Beware, that doing it, Nether Mianowaya, Bama, Maduya Busuyan. Travari had Dibavana Lungan Gwyn, a Brisco, shown for Valley. Dibavana Lungan Gwyn, the good, Bulo Chendi, who do a young Chanda Dukali, attended Yama. Let them who one young who lady attended Yama, swing, attended, but do not dance lobo, no? Dibavana Lungan Gwyn above my Josa Adochin, Sanda Daddy, Polam. Dilo Bola Jindi, Dambo Chanamana, Machanamu, never Ibiam Sura Bogodo, to read a Nero Senila Umalipia, or Pillar, Papilole, Pidi Lega Pillar, Bavana Lungan Gwenga Dugo Sweater, Poinga de Maswayabo, Papilole, Poiswell Miausra Divare, Honola, Droga Biamazura Bogoga, Beluma Dada Dalo, Mayao. Tabine, Dibavana Pidigaro. Sweatanine, son Asi, Datanine, son Asi. Ayada did Dovi solution to Bogo di Yadagobe, Nichanide, Teniga, Tegagidia, Molumanga Yaulare. The Lord of Dudu Dioga, Dimalabi, Howard, or Diali Valley Atoda. Tegagiga, Amadan, one dare, and in Piopian. See that the Amadan Jonga Dore Pia, Eman Nira Tainari, a Gompion. Yani Jadolen. Jado Piama, Miran Dodo Vidia Tiny, the Viro Wanda Dore. Oh, Jongle Husra, she a very, do not Dandrabo, no? Gula Dideme, she Bidigo, I will be not a Bidi Dova on Josa Giva, Josayana Papile. Di Bidiga, Bavana Lungan Gwengani, Truckwa Mother on Swiss Sound Tanine, sorry, she. She at the Dibavana Lunganguema celebrate Jovan Games in Tobago di Lanjonga, Pyondan Dogado, Mimi, Pioli, down that needed, Mania, Ponya, Nibango, Macho Ega, Yama Pit. Taja. She Bidigo, Ayubida, no, Bidi Pio, Josava, Tamatabai, we Banabai, no by long Pia Holiday. No, Dani and Tagraziaroga Punyane. Avisa Ega Dada Dama Bidi Damo Zengada, Obadaya, Dao Dandi. Avisa now the Nidoga, Egada Dama, the Zedava Gondo, the Adodi, Bidi, Dambozen Gada, Bidi, Dambozen Dia, Obadaya, Pibola, Jenka, Dao, Dandi, Pija, Lego E. Bidi, Dambozen, Pibola, Boya, a John Diari, Setago Side, no? Number Parile. Hoda no daddy, Dama Danga, Dila Saga, Devada no daddy, Ubadama no daddy, Luka Bogala Briozanada, Dineda, Bogala, Devanada. Padadaniya Dodanda Bisa Wakanada Dimoda Dadi Nabadi Buddha no Dadi, no? Paya Gongo Pamantada Ayun Yubido Pomiania. Nabani Damano Dadi, Tia Gongo Pamantada Ayun Bido, Damanodri Gometansi Gayam. Nabado Danganodri, Danga Gonego Ayun Yubido, Danganodri Gometansi Biam. Nambali Dila no Dadi, Mimi, Gojin, Dila, Diego Ayon Yubido, Dila Nodri, Gometan Sibiam. Nambanga Saga no Dadi, Began Sunjajin Sagadia, Diego Ayon Yubido, Le Saga Nodri, Gometan Bobiam. Number Job, Devada no Dadi, no? Nado Madra Dila Duda Saga, Pina Kore, the Dravaria, the Ridimari, Pina Kore, anything about it. Sija Talongama, lady, anything about Tinshashi, Nadogo, that the Ayantabi singing don't that need a Comatantaku, no? Adding Devada Nodri, Comatango, Le Bobiam. No, number net, Conet, no? Ubadama no the deed, no? And Yenda Nibango, Ayon Yubido, Bomia, Comatantaku, the Comatangaro, Ubadama Nodrigaro, Ria Drogoni, at Yihubi, Hot Harry, Comatama. Mimiga Ria Drogom, a Pido, Miao Debus, Buddhas and Messini, the Comatan Bogines, Yoya Mansabi, Boyer, Comatantaku, no?
ကဲနောက်တစ်ခုလုခပုဂ္ဂလပရိဝဇနတာတဲ့နော်လုခပုဂ္ဂလပရိဝဇနတာစရှိတာဘာပြောတာလဲလို့မေးတော့ကျမ်းတန်သောပုဂ္ဂိုလ်ကိုရှောင်ကျင်ခြင်းရှိသူ၏အဖြစ်လုခကျမ်းတန်တယ်နော်စိတ်ကြံကိုကြံပေါ့နောက်တော့လာပါလိမ့်မယ်နော်နောက်တစ်ခုသိနေတဲ့ပုဂ္ဂလဒေဝနတာပြည့်ပြည့်ချုံးမွေတဲ့ပုဂ္ဂိုလ်တွေနော်ညဉ့်ညောတဲ့စိတ်ထားရှိတဲ့သူတော်ကောင်းတွေကိုမိဝဲစိကခြင်းပတာရဏိယသုဒ္ဓတာပစ္ဆဝခဏတာတရားတရားဖြစ်စေလောက်တဲ့စိတ်ကိုကြည်လင်စေတတ်တဲ့စွမ်းအားရှိတဲ့သုဒ္ဓန်တွေကိုဆင်ခြင်ခြင်းတရားဓိမုဒ္ဒတာပိဋိသံမောစဉ်ဖြစ်လောက်တဲ့ဒီပိဋိသံမောစဉ်ဖြစ်ဖို့ရန်အတွက်စိတ်တတ်တဲ့ညှို့ကိုင်းဆိုင်မှုရှိခြင်းပေါင်းလိုက်တော့17ချက်နော်အဲ့ဒီမှာဗုဒ္ဓကုနေအနုတ္တရံတတ္တပိဟိယာဝဥပ္ပစရတကလတရိတံဖရမနောပိဋိသံမောစဉ်ကဥပ္ပိစတိဘုဒ္ဓဂုဏေဘုရားရှင်ဤဂုဏ်တော်ကျေးဇူးတော်တို့ကိုအနုတ္တရံတတ္တပိအဖမ်းမှအမှတ်ရ၍နေသောပွားများအထောက်၍နေသောပုဂ္ဂိုလ်ဤတဏ္ဍာ၌လည်းပဲယာဝဥပ္ပစရဘာဝနာတိုင်အောင်ဝဥပ္ပစရသမာဓိတိုင်အောင်သကလာတရိရန်အလုံးစုံသောခန္ဓာအိမ်ကိုဖရယမန္တောဖြန့်လျက်ပိဋိသံဘောဇဉ်ကိုပိဋိသံဘောဇဉ်တရားသည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာပေ၏ဒီဌာနမှာတော့ဒီဂုဏ်တော်ကိုရေပုံရအဖြစ်သင်ပေးနေတာကတော့နော်ပထမဓာလေးပါဆိုကြပါစို့နော်အများစုအတွက်အာနာပါနသမဆိုရင်လည်းအာနာပါနကနေစပြီးတော့လည်းဒီလမ်းကူးပေးပါတယ်ရေပုံရကတော့ဓာလေးပါဖြင့်သမာဓိထူထောင်လို့အဖြူအကြီးဆိုင်လို့လင်းရောင်ကြီးစွမ်းအားတွေကအကောင့်လာတဲ့အချိန်ခါ32ခုထပ်တာကူးပြီးတော့32ခုထပ်တာကနေအယုစုကနေပရိကူလအနေနဲ့ရှုလိုက်လို့ရက်စံမျက်နှာဖြန့်လို့ရပြီဆိုတဲ့အချိန်ခါမှာအဖြူကတိုင်းကူးပေးလိုက်တယ်အဖြူကတိုင်းမှာသရုဒ္ဓဇံသမာဓိဆိုင်အောင်ရှုပွားနိုင်တဲ့ယောဂီသူတော်ကောင်းများကိုမေတ္တာကမ္မထံရှိဥစွာသင်ပေးလိုက်တယ်28သွဲမေတ္တာတွေကိုစနစ်တကျရှုပွားတတ်ပြီတတ္တိယဇံသမာဓိဆိုင်အောင်ပွားတတ်ပြီဆိုတဲ့အချိန်ခါကျမှဒီဂုဏ်တော်ကမ္မထံကိုသင်ပေးပါတယ်ဘာကြောင့်လဲအဖြူကတိုင်းဒီယောဂီတွေအတွက်စိတ်အများဆုံးကြည်လင်စေတတ်တဲ့အယောင်ကတိုင်းတစ်ခုဖြစ်တယ်အညိုရောင်ကတိုင်းအဝါရောင်ကတိုင်းအနီရောင်ကတိုင်းအဖြူရောင်ကတိုင်းဆိုပြီးတော့အယောင်ကတိုင်း၄မျိုးရှိတယ်ထိုအယောင်ကတိုင်း၄မျိုးထဲမှာအဖြူရောင်ကတိုင်းကိုဘုရားရှင်ကအထွတ်မြတ်ထားပြီးဟောထားပါတယ်ယောဂီတွေရဲ့စိတ်ဓာတ်ကိုအများဆုံးကြည်လင်စေတတ်တဲ့ကမ္မထံတစ်ခုဖြစ်တယ်ထိုစိတ်ဓာတ်ကြည်လင်စေတတ်တဲ့အဖြူကတိုင်းကနေပြီးတော့မေတ္တာဇံကုပေးလိုက်တော့စိတ်ဓာတ်တွေကအလွန်နုညံ့သွားပြီဘယ်တတဝသင်္ခါရကိုပဲကြည့်ကြည့်မေတ္တာတတ်တွေကကုလူဆက်ဆံလို့ရသွားပြီမေတ္တာတတ်တွေဖြန့်ကျက်လို့ရလို့မေတ္တာဇံတွေကိုအချိန်မြင့်ဝင်စားလို့ရနိုင်တဲ့အချိန်ခါကြတော့မှဗုဒ္ဓနုတ္တိပြောင်းပေးလိုက်တော့စိတ်ဓာတ်တွေကအလွန်ပျော်ပြောင်းနုညံ့လာတဲ့အချိန်ခါမေတ္တာတတ်တွေဂိမ်းဝါနေတဲ့အချိန်ခါကြမှဗုဒ္ဓနုတ္တိကုလိုက်တော့သိလွယ်သွားတယ်ကတိုင်းကနေပြီးတော့ဗုဒ္ဓနုတ္တိကုလာတာလည်းတကြောင်မေတ္တာကိုအဝဝဇာလိလာပြီးတဲ့အချိန်ခါမှဗုဒ္ဓနုတ္တိကုလာတာကလည်းတကြောင်ကြောင့်ထိုယောဂီသူတော်ကောင်းရဲ့စိတ်ဓာတ်တွေကထိုချိန်ခါမှပျော်ပြောင်းနုညံ့ပြီးရှိနေပြီပျော်ပြောင်းနုညံ့တဲ့အချိန်ခါကြတော့မှဒီဗုဒ္ဓနုတ္တိကိုဘယ်လိုစရှုမလဲပထမမိမိတို့ရှုပွားနေကြအတိုင်းပေါ့နော်အဖြူအထိအစဉ်ဆက်သမာဓိထူထောင်လိုက်အဖြူကတိုင်းသရုဒ္ဓဇာသမာဓိပေါက်တဲ့အချိန်ခါမှာလင်းရောင်ကြီးတွေကတစ်ဖြတ်ဖြတ်ထွက်လာပြီထိုလင်းရောင်ကြီးစွမ်းအဖြစ်မိမိကြီးညိုလေးစားနေတဲ့ကိုကသက်တော်တင်ဆက်ဖရာကိုမမီတော့ရုပ်ဘွားတော်ကိုပဲအခြေခံရတာပေါ့နော်မိမိကြီးညိုနေတဲ့ရုပ်ဘွားတော်တဆူကိုထိုလင်းရောင်ကြီးဖြစ်လက်နေမိနဲ့ထိုးသလိုထိုးပြီးအစိုက်ခင်းလိုက်ရုပ်ဘွားတော်တဆူပြန်ပြီးပေါ်လာပြီလက်နေမိနဲ့ထိုးထားတဲ့ပုံစံအတိုင်းဒီရုပ်ဘွားတော်ပေါ်လာတဲ့အခါမိမိကဒီရုပ်ဘွားတော်နဲ့မိမိပေါ့အ ਨੇ ဆုံးပမာဏအဖြစ်တော့၄-၅-၇တောင်၈တောင်ခွာလောက်မှရှိပါစေပေါ့နော်အဲ့ဒီရုပ်ဘွားတော်ကိုမိမိကသက်တော်ထင်ရှားဖျားပဲလို့အမှတ်ထားပြီးတော့စိတ်ညွတ်ကြည့်ပါအကယ်၍မြတ်ပေါ့ထိုအချိန်ခါမှာပေါ့နော်စိတ်ညွတ်ကြည့်လိုက်တဲ့အချိန်ခါမှာအတိတ်ကသက်တော်ထင်ရှားဖျားများဖူးခဲ့မယ်ဆိုရင်ပေါ့ထိုအချိန်ခါမှာမိမိဖူးမြော်ဘူးတဲ့သက်တော်ထင်ရှားဖျားရုပ်ဘွားတော်ပုံနေပေါ်လာတတ်ပါတယ်ပေါ်လာခဲ့ရင်လည်းထိုရုပ်ဘွားတော်ကိုသက်တော်ထင်ရှားဖျားအမှတ်လို့ထားတယ်မပေါ်ခဲ့ဘူးဆိုလို့ရှိရင်လည်းမိမိမူလရှုနေတဲ့ရုပ်ဘွားတော်ကိုပဲသက်တော်တင်ရှားဖျားအမှတ်ထားပြီးတော့ပုံတော်ကနေတဆင့်ဂုံကိုပြန်ပြောင်းရတယ်ဂုံပြောင်းလိုက်တဲ့အချိန်ကမှမပြောင်းမဲနဲ့ရှုလို့မရဘူးလားလို့မေးရင်တော့ရှုရပါတယ်နော်ဘုရားရှင်ရဲ့ဘဂဝါဂုံတော်6မျိုးထဲမှာတိတိဘုံတော်ဆိုတာတစ်ခုပါတယ်
တိဘုံတော်ကဒီရူပကာယတော်ဤတင့်တဲ့စံပယ်မှုကိုအာယုံယူပြီးရှုပွားတဲ့ကမ္မထံတစ်ခုတော့ဖြစ်တယ်သို့သောမိမိတို့ကတတ်တော်တင်ရှားဘုရားရှင်ရူပကာယတော်ကိုမြင်ဘူးလိုက်သည့်ပုဂ္ဂိုလ်မဟုတ်ချင်းကြောင့်ထိုဂုံကိုရှုတဲ့အပိုက်မှာတော့အခက်အခဲရှိကောင်းရှိလိမ့်မယ်နော်ဘာဖြစ်လဲလဲရုပ်ဘောတော်ကိုစံထားပြီးရှုနေရတာဂုံတော်တွေကြတော့ပရမတ်တရားတွေဖြစ်တယ်ဒီတော့အရဟံဂုံတော်ကိုရှုတော်မယ်ဆိုရင်ခொနကဘုံတော်ကနေပြီးတော့ဂုံကိုတစ်ဆင့်ပြန်ပြီးတော့ပြောင်းရတယ်ဒုမတုတဲ့သီလဂုံသမာဓိဂုံပညာဂုံတွေကြောင့်ဘုရားရှင်ကိုလူတွေနဲ့ဒီမြမာတွေကပူဇော်ကြတယ်လူတွေနဲ့ဒီမြမာတွေရဲ့ပူဇော်ခံတိတ်တဲ့ဂုံလေးကိုအာယုံယူပြီးတော့အရဟံလို့ပွားရတာအဲဒီတော့အရှိပွားခြင်းတဲ့တော်ကောင်းကတော့သောဘဂဝါဣတိပိအရဟံဒီလိုပွားခြင်းလဲပွားသို့မဟုတ်အတူပွားခြင်းရင်လည်းအရဟံလို့မနည်းမမြတ်ပွားရပွားလိုက်တဲ့အချိန်ခါမှာဒုမတုတဲ့သီလဂုံသမာဓိဂုံပညာဂုံတွေကိုအာယုံယူရမယ်ထိုဂုံတွေကြောင့်လူတွေနဲ့တည်းရဲ့အပူဇော်ခံရတဲ့ဂုံကိုတဆင့်တက်ပြီးအာယုံယူရတယ်လူတွေနဲ့တည်းပြမာတွေရဲ့အပူဇော်ခံရတဲ့ဂုံအပေါ်မှာဘာဝနာစိတ်ကိုညှို့စွာကပ်ပြီးထပ်လိုက်တော့ပုံတော်ပြောက်ခြင်းလည်းပြောက်သွားတတ်တယ်ပြောက်ခြင်းလည်းပြောက်ပါစေထိုချိန်ခါမှာဘုရားဂုံလေးအာယုံရှိနေတဲ့ပီတိဥဆောင်နေတဲ့ဗုဒ္ဓရမဏပီတိဘုရားဂုံလေးအာယုံရှိတဲ့ပီတိတတ်တဲ့တဖြိုးဖြိုးဝေးပြီးပေါ်လာတတ်တယ်ဝိတဝိဇာရပီတိဒုက္ခဧကဂရခေါ်တဲ့ဇိုင်းကားတွေထင်ရှားလာတတ်တယ်အဲဒီလိုထင်ရှားလာတဲ့အချိန်ခါမှာဒီပီတိတန်ဖို့စဉ်တရားပေါ်လာလိမ့်မယ်ဒါပြောတာနော်ပီတိတန်ဖို့စဉ်ဖြစ်လောက်တဲ့အကြောင်းအရာတွေကိုနှလုံးသွင်းပြရတယ်ဒီတော့ဓမ္မဂုံသံဃာတရားဂုံတွေကိုအာယုံရင်လဲထိုနည်း၎င်းပဲသံဃာဂုံသီလဂုံမိမိရဲ့မကြိုးမပေါက်မပြောင်းမကြတဲ့သီလတွေကိုပြန်ဆင်ခြင်လိုက်ရင်လည်းဝမ်းသာတတ်တယ်ခဏခဏဥစဉ်တော့ဟောဘူးပါတယ်နော်နာဘုထမအနေနဲ့ပြောရရင်ပေါ့ဒီမကြိုးမပေါက်မပြောင်းမကြတဲ့သီလကိုဆင်ခြင်တဲ့စွမ်းအားဒီဘယ်လောက်ကြီးမားတယ်ဆိုတာပေါ့တနည်းအားဖြင့်သီလရဲ့မကြိုးမပေါက်မပြောင်းမကြခြင်းဒီစွမ်းအင်ဘယ်လောက်ရှိတယ်ဆိုတာနဲ့ပတ်သက်လို့ဥစဉ်ခဏခဏတော့ဟောဘူးတဲ့ဇာတ်ကြောင်းလေးတစ်ခုပဲနော်အဗရံပါဠိတော်များမှာတော့ပင်စသီလသမာဓိယမထေဆိုပြီးတော့ဒီလိုနာမည်လေးတက်ပြီးတော့မှတ်တမ်းတင်ထားပါတယ်သူရဲ့အတိတ်ဇာတ်ကြောင်းပြန်ပြောင်းပြီးလှမ်းကြည့်လိုက်တော့ဟိုးလွန်ခဲ့တဲ့တသိန်းချီနဲ့ကဘာတသိန်းကချီခဲ့အစချီခဲ့တယ်တသိန်းချီနဲ့ကဘာတသိန်းဆိုတော့အနုမရတိဘုရားရှိရဲ့သာသနာတော်ပဲအရှင်သာရိပုတ္တရာရှင်မမောက္ကလကိုရောမြတ်တို့ဣရိတဲ့ယာတုလဲဝဲရန်လက်ရရန်လက်ရရန်လဲဝဲရန်ဣရိတဲ့ယာတုဆင်မြန်းဖို့ရန်အတွက်နိယတဗျာတိပန်ဆင်မြန်းခဲ့တဲ့ဘုရားလည်းဖြစ်ပါတယ်ထိုအနုမရတိမြတ်စွာဘုရားရှင်ဤသာသနာတော်တွင်တုန်းကလူတို့သက်တမ်းဘယ်လောက်ရှိတယ်လို့ပြန်ပြောပြီးကြည့်လိုက်တော့လူတို့သက်တမ်းအနှစ်တစ်သိန်းတန်းဖြစ်တယ်လူတို့အနှစ်တစ်သိန်းတန်းမှာတည်ရှိနေတဲ့အချိန်